ကျွန်တော်တို့ဒီနေ့ material အကြောင်းတွားရအောင်ဆိုတော့ material အကြောင်းမှာပထမဆုံးကျွန်တော်တို့ material ကို adjust လုပ်ချင်တယ်ကျွန်တော်တို့ဒီညာဘက် panel မှာတွားပြီး adjust လုပ်ရပါလိမ့်မယ်သို့တော့ကျွန်တော်တို့ဘာကိုမှ material select မှတ်မထားဘူးဆိုရင်တော့ select material ကို adjust လုပ်လို့မရဘူးအဲ့တော့ material ကို select လုပ်ပြီးနှစ်နည်းရှိတယ်ပထမတစ်နည်းက log ချထားတဲ့ model ပေါ့နော်တို့ဒီမှာ import လုပ်လိုက်တဲ့ model ကိုတွားပြီးတော့ကျွန်တော် left click နဲ့နှိပ်လိုက်မယ်အဲ့ဒါမျိုးဆိုရင်သူ့ရဲ့ညာဘက်က parameter panel မှာသူ့ရဲ့သက်ဆိုင်တဲ့ parameters တွေပေါ်လာလိမ့်မယ်သူ့ရဲ့သက်ဆိုင်တဲ့ parameters တွေကိုပေါ်လာပြီးရင်ကျွန်တော်တို့ပြန်ပြီးတော့သူ့ကို adjust လုပ်လို့ရမယ် okay ဆိုတော့ဒါကပထမတစ်နည်းဒါက log ချထားတဲ့ object တွေကို left click နဲ့ select လုပ်လိုက်တာဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော် log ချထားတဲ့ဟာတွေတွားပြီး select မှတ်လိုက်တာ ਨੇ သူနဲ့သက်ဆိုင်တဲ့ inspector ဆိုပြီးတော့ကြာလာမယ်ပြီးရင် parameters တွေကို adjust လုပ်လို့ရမယ်ဒါပထမတစ်နည်း okay ဒုတိယတစ်နည်းကဘာလဲဆိုတော့ဒီဘက်မှာဒီနေ့ကပြောခဲ့တဲ့ model 2မှာဒီ material picker ဆိုတာလေးပါတယ်ဆိုတော့သူ့ကို pick material picker လေးကိုယူပြီးတော့ pick ကောက်မယ်ဆိုရင်လည်းကျွန်တော်တို့သူ့ကို material ကိုပြန်ပြီးတော့select မှတ်လို့ရမယ်ဖော်လို့ရမယ်ပြင်လို့ရမယ် okay ဆိုတော့ဒါကဒုတိယနည်းအဲ့တော့ဒီ material picker ကိုကျွန်တော်တို့ shortcut ရှိတယ်အဲ့ဒါဘာလဲဆိုတော့ I နော် I ဆိုပြီးတော့ကျွန်တော် shortcut လေးလုပ်ပြီးတော့သွားပြီးတော့သူ့ material ကို pick ကောက်မယ်ဆိုရင်ရတယ် okay ဆိုတော့ဘာကြောင့်မို့နီးနီးပေးထားတာလဲဆိုတာကိုတစ်ချက်ပြန်ပြီးတော့နည်းလေးရှင်းပြမယ်ပုံမှန်ကျွန်တော်တို့ log ချထားတဲ့အရာဝတ္ထုတွေမှာဆိုရင်တော့ select မှတ်တာ select မှတ်လိုက်တာနဲ့ inspector ဆိုပြီးပေါ်လာမယ်သူရဲ့သက်ဆိုင်တဲ့ material ပြပေးမယ်သို့တော့ကျွန်တော်တို့ဒီ D5 ကနေထည့်လိုက်တဲ့အရာဝတ္ထုလေးတွေပေါ့နော်ဥပမာ model လေးတွေဆိုရင်ကျွန်တော်သူ့ကို select မှတ်လိုက်တယ်ဆိုရင်ဒီ inspector မှာသူ့ရဲ့ဘာတွေပဲပြပေးထားလဲဆိုရင် basic parameters တွေဖြစ်တဲ့ location ရယ် rotation ရယ် size ရယ်အဲ့သုံးခုပဲသူတို့ပြပေးလိမ့်မယ်အဲ့ထဲမှာ material မပါဘူးဆိုတော့အဲ့လိုနေရာမျိုးတွေကြာရင်ကျွန်တော်တို့မဖြစ်မနေ picker လေးကိုသုံးမှရမယ်သို့မဟုတ် I ကိုသုံးရမယ်ဟုတ်ပြီနော်အဲ့တော့ I ကိုသုံးမှပဲသူ့ရဲ့ကျွန်တော်တို့ material ကိုစပြီးတော့ inspector လေးကနေပြပြီးတော့ material ကိုပြပေးလိမ့်မယ်ဟုတ်ပြီနော်အဲ့တော့အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့ I ကိုအသုံးချတယ်နောက်တစ်ခု I ကိုအသုံးဘယ်လိုချမလဲဆိုရင်ဆိုပါစို့ကျွန်တော်တို့ရဲ့ material ကအခု material picker ကိုကျွန်တော် select မှတ်ထားတယ် picker ကိုရွေးထားတယ်ပေါ့သူ့ကိုပုံမှန် click လုပ်လိုက်ရင်ဒီကျွန်တော်တို့ဒီ corrugated ဒါမှမဟုတ်ရင်လည်းဒီ fluted glass လို့ပြောလို့ရတယ်เนาะဒီအတွန့်လေးနဲ့ glass panel ကို material select မှတ်ပြီးသွားမယ်အဲ့တော့သူ့ထက်နောက်ပိုင်းမှာပေါ့နော်ဥပမာနောက်မှာသူ့ရဲ့နောက်ထပ် layer တခုမှာကွယ်နေတဲ့အရာဝတ္ထုတွေ material တွေဘယ်လို select မှတ်မလဲဆိုရင်သူကကြတော့ဒီလိုမျိုးမြင်နေရရင်တော့ပြဿနာမရှိဘူးဒါပေမဲ့အခုလိုမျိုးပေါ့သူ့ရဲ့တ layer ချားပြီးတော့ကွယ်နေတဲ့အရာ material ဆိုရင်ဘယ်လို pick out ပေးလို့ရလဲဆိုရင်သူတို့ဒီ version 2.3 မှာ enhance လုပ်ပေးထားတာရှိတယ်အဲ့ဒါဘာလဲဆိုတော့ material picker ကိုယူပြီးဆိုတာ ਨੇ ပထမအဆက်ဘာမှမလုပ်ထားဘူးလက်ရှိအချိန်လေးမှာဆိုရင်မြင်နေရတဲ့ first layer က material pick ကောက်မယ်အဲ့တော့နောက်ထပ်သူ့ရဲ့နောက်ပိုင်းကကွယ်နေတဲ့ layer တစ်ခုနောက်တစ်ခု pick လုပ်ချင်နေဆိုရင်တော့ alter key လေးကိုနှိပ်ထားပါအဲ့ဒါဆိုရင်ဒီမှာသူဒီအနောက်က material ကိုတွားပြီးတော့ active ပုံစံပြပေးလိမ့်မယ်အဲ့ဒါဆိုရင်ဒီမှာကြည့်ကျွန်တော်တို့ရဲ့ဒီ divider ပေါ့နော်ဒီ rectangle divider လေးရဲ့ material လေးပေါ်လာပြီအဲ့တော့ဒါဒီ alter key လေးနှိပ်ထားပြီးတော့နှိပ်ထားခြင်းအပြင် select မှတ်ခြင်းအပြင် material ကို pick ကောက်လို့ရမယ်ကွယ်နေတဲ့ material အဲ့တော့သူကဘယ်လောက်ထိရလဲဆိုရင်2 layer ပေါ့နော် layer နှစ်ခုအထိကွယ်နေတဲ့ဟာထိကို select မှတ်ခွင့်ပေးမယ်ဆိုတော့နောက်တစ်ခု select မှတ်ကြည့်ရအဲ့တော့ကျွန်တော် alter တစ်ချက်ထပ်နှိပ်ထားပြီးနောက်တစ်ချက်ထပ်နှိပ်ကြည့်အောင် okay ဒီမှာဆိုရင်အနောက်မှာကွယ်နေတဲ့ laptop ရဲ့ screen ပေါ့နော်ဒီ laptop screen က monitor screen လေးရဲ့ display ကိုဒီမှာကျွန်တော်တို့ကောက်မိသွားပြီဘာကြောင့်လဲဆိုတော့ကျွန်တော် alter နှိပ်ထားပြီးတော့လုပ်တဲ့အတွက်အဲ့တော့သူဒီလိုမျိုး cover ဖြစ်နေတဲ့ maximum 2 layers အထိကို alter နဲ့ material picker လေးကိုနှိပ်ခြင်းအပြင်ကျွန်တော်တို့ material ကို pick ကောက်လို့ရမယ် okay ဆိုတော့ဒီလိုနေလုပ်ခြင်းအပြင်ကျွန်တော်တို့ဒီအနောက်မှာကွယ်နေတဲ့ material ကိုကျွန်တော်တို့ pick ကောက်လို့ရမယ်เนาะအထူးသဖြင့်ဟိုဘယ်လိုနေရာမှာဖြစ်လဲဆိုရင်ဒီမှာ TV screen တွေပေါ့နော် model တွေက TV screen တွေမှာကွယ်နေတဲ့ဟာမျိုးတွေဆိုတော့ဒီ iPhone လေးကိုကျွန်တော်ကြည့်လိုက်မယ်
တချို့နေရာတွေမှာဆိုရင်ကျွန်တော်ကဒီ iPhone ရဲ့အယောင်လေးကိုပြောင်းချင်တာပြင်ချင်တာမျိုးရှိလာလိမ့်မယ်အဲ့ခါကျရင်ကျွန်တော် i ကိုယူလိုက်တယ် i ကိုယူပြီးတော့ကျွန်တော်အရင်ဆုံး pick ကောက်လိုက်မယ်အဲ့တော့ pick ကောက်မယ်ဒီ pick ကောက်လိုက်တဲ့အခါမှာပေါ်လာတဲ့ base color ကြည့်လိုက် base color ဒီဘာဖြစ်နေလဲ white ဖြစ်နေတယ်အဲ့ဒါဘာကြောင့်မို့လို့လဲဆိုရင်သူက transparent ပေါ့နော်အဲ့တော့ဒီ iPhone ရဲ့အပေါ်မှာပါတဲ့နောက်ထပ် layer တစ်ခုကိုကျွန်တော်တို့က select မှတ်မိတာအဲ့လိုအခါမျိုးတွေမှာဆိုရင်ကျွန်တော်တို့ဒီ iPhone ရဲ့ body ကိုသွားပြီးတော့အောက်က layer တစ်ခု select မှတ်ချင်တဲ့အခါမျိုးတွေမှာဆိုရင်အခုလို picker လေးကိုယူလိုက်တယ် i နှိပ်လိုက်ပြီးရင် alter နှိပ်လိုက်ပြီးရင်ကျွန်တော်တို့ pick ကောက်လိုက်မယ်ဒီနောက်တစ်ချက် pick ကောက် okay ဒါဆိုရင်ကျွန်တော်တို့ဒီ body ရဲ့ color ကိုကျွန်တော်ပြောင်းလို့ရပြီ okay ဆိုတော့ဒီမှာဒါဆိုရင်ကိုလိုချင်တဲ့ဟာကိုပြောင်းလို့ရပြီအဲ့တော့ဒီလိုပုံစံမျိုးအားဖြင့်ကျွန်တော်တို့ဒီလို layer တစ်ခုကွယ်နေတဲ့အရာမျိုးတွေကိုဒီ alter key လေးနှိပ်ခြင်းအပြင်ကျွန်တော်တို့သွားပြီးတော့select မှတ်လို့ရမယ်ပေါ့နော် okay ဆိုတော့ဒီဘက်မှာကြည့်အောင်သူ့ရဲ့သက်ဆိုင်တဲ့ inspector ဆိုပြီးတော့ကြာလာလိမ့်မယ်အဲ့တော့အဲ့ဟာဒီ basic parameters panel လို့ခေါ်မယ်ပေါ့နော် parameters panel ပါမယ်သူထဲမှာဘာတွေပါမလဲဆိုရင်ဒီ name ပထမဆုံးအရင်ဆုံးမြင်ရမှာက name material ကိုကျွန်တော်တို့ကဒီ 3D Max တို့ SketchUp တို့မှာနာမည်တခြားပေးခဲ့မယ်ဆိုရင်အဲ့ဒီနာမည်ဒီမှာပေါ်လိမ့်မယ် okay အဲ့ဒီရဲ့နာမည်ရဲ့အောက်မှာပါလဲဆိုတော့ basic tools ၄ခုပါတယ်အဲ့တော့ဒီ version 2.3 ကနေစပြီးတော့ဒီ batch import PBR texture ဆိုပြီးတော့ထပ်ထည့်ပေးလိုက်တယ်အရင်ကတော့3ခုပဲရှိတယ် okay ဆိုတော့ဒီ basic tools တွေကဘာတွေလဲဆိုတော့ပထမဆုံး duplicate ဆိုရှိတယ်နောက်တစ်ခုက add to local ဆိုရှိမယ်နောက်တစ်ခုက batch import PBR texture ဆိုရှိမယ်နောက်တစ်ခုကကျတော့ reset ဆိုရှိမယ်အဲ့တော့ဒီ၄ခုအဲ့တော့ duplicate ဆိုတဲ့အတိုင်းပဲ duplicate ပေါ့ဆိုလိုတဲ့သဘောကလက်ရှိကို select မှတ်ထားတဲ့ material ကို copy ကူးလိုက်မယ်ဟုတ်နော်ဒါမှမဟုတ်ရင်လည်း duplicate လုပ်လိုက်မယ်ဆိုတဲ့သဘောပဲအဲ့တော့ duplicate လုပ်ပြီးဘယ် material ကို assign လုပ်မလဲเนาะအဲ့တော့ duplicate နှိပ်ပြီးပြီဆိုတော့ねကျွန်တော်တို့ကသူ့ကိုဒီမှာကို assign လုပ်ချင်တဲ့ material ရဲ့အရာဝတ္ထုဒါမှမဟုတ်ရင်အရာဝတ္ထုလေးကိုတွားပြီးတော့ pick ကောက်ပေးလိုက် okay ဆိုတော့ဒီမှာ pick ကိုတော့တေချာကောက်ပေးဖို့လိုရမယ်ဟုတ်ပြီနော်ဆိုတော့ဒီမှာကျွန်တော်တို့ pick ကောက်လိုက်မယ် okay ဒီမှာ duplicate လုပ်လိုက်တယ် pick ကောက်လိုက်တာနဲ့စောစောက pause ရဲ့ဒီ texture ဒီ material ဒီစောစောကျွန်တော်တို့ duplicate လုပ်လိုက်တယ်ဒီ wall က wall tiles ရဲ့ material အဖြစ်ပြောင်းလဲသွားမယ် okay เนาะဆိုတော့ဒီလိုလုပ်ခြင်းအပြင်ကိုလိုချင်တဲ့ material တွေကိုတူရလိုက်ပြီးတော့ assign လုပ်ချင်တယ်ဆိုရင် duplicate ဟာနဲ့လုပ်တယ်သူ့ရဲ့ shortcut ဒီ O ဖြစ်တယ်တော့ကျွန်တော်တို့ဒီ shortcut ကိုဒီ shortcut မှာကျွန်တော်တို့သုံးလေးအများကြီးသုံးလေးမရှိဘူးလိုအပ်ရင်ကျွန်တော်တို့ဒီ close နဲ့ပဲသွားပြီးတော့ mouse ကနေသွားပြီးတော့ assign လုပ်တယ် okay ပြီးပြီဆိုတော့ကျွန်တော် right click ကနေ right click နှိပ်လိုက်ရင်အဲ့ဒီ function ကနေပြန်ပြီးတော့ထွက်သွားလိမ့်မယ် okay ဆိုတော့နောက်တစ်ခုသွားရအောင် add to local အဲ့တော့ add to local အဲ့တော့ဒီ material ကိုကျွန်တော်တို့ဥပမာနော်ဒီ material ကိုဒီကြွေပြား material ကို select မှတ်လိုက်တယ်ပြီးပြီဆိုရင်သူ့ကိုဘာလုပ်မလဲဆို add to local ဆိုတော့နှိပ်လိုက်တာနဲ့နှိပ်လိုက်မယ်အဲ့ဆိုရင်ဘာဖြစ်လဲဆိုဒီမှာ successfully added to local အဲ့တော့ local ကိုကျွန်တော်ရဲ့ local ထဲမှာဒီကျွန်တော်ရဲ့ library နော် own library အဖြစ်တိစောက်ချင်တယ်ဆိုရင်ဒါဒီ material ဒီ material ဒီအမြဲတမ်းလို့သုံးနေရမယ့် material မျိုးဆိုပါစို့အဲ့ဒါဆိုရင်ကျွန်တော်ဒီသူ့ကိုကျွန်တော်ရဲ့ library ထဲမှာတင်ထားခြင်းနဲ့ဆိုရင် add to local လေးကိုနှိပ်လိုက်ဆိုရင်ဘယ်ထဲကိုရောက်သွားမလဲဆိုတော့ဒီ access panel ထဲကိုရောက်သွားမယ်ပြီးရင် local ထဲကိုသွားမယ်ပြီးရင် material ကိုသွားမယ်အဲ့ material ထဲမှာစောစောကဒီကျွန်တော် save လုပ်လိုက်တဲ့ tiles ရဲ့ texture ဒီ material ဒီထဲမှာလာပြီးတော့ဝင်နေလိမ့်မယ်အဲ့တော့နောက်ထပ် project တွေမှာပဲဖြစ်ဖြစ်ကိုလိုအပ်တဲ့အခါမျိုးတွေမှာပြန်ပြီးတော့သူ့ကိုပြန်ပြီးတော့သုံးလို့ရတယ်ပြန်သုံးခြင်းနဲ့ဆိုရင်သူ့ကို select မှတ်ပြီးပြီဆိုတာနဲ့ကျွန်တော်တို့သူ့ကိုသွားပြီးတော့ assign လုပ်ပေးလိုက်ရင်ရပြီ okay ဆိုတော့ဒီလိုလုပ်ခြင်းအပြင်ကျွန်တော်တို့သူ့ကိုဒီမှာသွားပြီးတော့ပြန်ပြီးတော့ခေါ်သုံးလို့ရတယ်ဟုတ်ပြီနော်ဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီ add to local ကတော့ရိုးရိုးရှင်းရှင်းလေးပဲဟုတ်ပြီနောက်တစ်ခုသွားရအောင်ဆိုတော့နောက်တစ်ခုကပါလဲဆိုတော့ဒီမှာ batch import
PBR texture ဆိုတာရှိတယ်အဲ့တော့ batch import ဆိုတာ तू ကအများကြီးကိုတစ်ခါတည်းနဲ့ဆွဲပြီးတော့ခေါ်ထည့်လိုက်တဲ့သဘောမျိုးကိုပြောချင်တာဆိုတော့ तू ကကျွန်တော်တို့ဥပမာဆိုပါစို့ဒီကောင်ကိုနော်ရအောင် select မှတ်ထားမယ် PBR material ဆိုတာဥပမာကျွန်တော်တို့ဒီမှာ PBR သူ့မှာ albedo ဆိုပြီးတော့ကျွန်တော်တို့ဒါက diffuse map ကိုပြောတာပြီးရင် ambient occlusion ဆိုတဲ့ map တစ်ခုပါမယ်နောက် displacement map ဒီလိုအပ်ရင်ပါလာမယ်ပြီးရင် glossiness ကိုပြောတာအဲ့တော့နာမည်လေးတွေတခြားပေးခဲ့မှရမယ်နော်အဲ့တော့ပြီးရင် normal ဆိုရင်သူ့ရဲ့ normal map ကဒီလိုမျိုး normal ဆိုပြီးရှိမယ်နောက် SSF map ဆိုရင် SSF map ရှိမယ်အဲ့တော့ဒီဟာတွေအကုန်လုံးကိုတခါတည်းနဲ့နော်ရောပြုံးပြီးတော့တခါတည်းနဲ့ထည့်လိုက်တဲ့သဘောမျိုးနော်အဲ့ဒါမျိုးဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီမှာ batch import ဆိုတာနှိပ်လိုက်မယ် okay ဆိုတော့ဒီဟာကိုကျွန်တော်သွားပြီးတော့ဒီလို batch ဆိုတဲ့အတိုင်းပဲအားလုံးကိုရောပြုံးပြီးတော့ select မှတ်အဲ့တော့ဒီမှာဆိုရင် import PBR not recognized correctly နော်အဲ့ဒီနေရာမှာဘာကြောင့်လဲဆိုတော့သူ့ရဲ့ naming system ကိုပြောချင်တာအဲ့တော့ naming system ကိုကျွန်တော်ပြင်ပြမယ်naming system ကသူပေးထားတဲ့ PBR material ရဲ့ naming system မှာကိုက်မှရပါလိမ့်မယ်အဲ့လိုမှမဟုတ်ရင်เนาะဒီကျွန်တော်တို့ဒီ batch import PBR texture ဆိုတဲ့ function ကိုသုံးလို့မရပါဘူး okay เนาะဆိုတော့ဒါကတော့တချို့နေရာမျိုးတွေတကယ် special cases တွေမှာပဲသုံးတယ်လောလောဆယ်အဖြစ်တော့ကျွန်တော်တို့မသုံးတဲ့အတွက်ဒီကောင်ကိုဒီနေရာမှာပဲထားခဲ့မယ်အဓိကကနာမည်မှန်မှန်ပေးခဲ့ဖို့လိုအပ်မယ်เนาะအခုကျွန်တော်ပြပါနာမည်တွေအတိုင်းပေးမှရပါလိမ့်မယ် okay ဆိုတော့ဒါဆိုရင်ကျွန်တော်တို့ဘာကိုဆက်သွားမလို့ရမလဲဆိုရင်တော့ reset အကြောင်းသွားရအောင်เนาะ reset မှာဘာကိုပါလဲဆိုတော့ကျွန်တော်တို့ဒီမှာ super ဒီမှာဘေးမှာ reset ဆိုတာလေးပါတယ်အဲ့တော့ reset ကကျွန်တော်တို့ဒီ parameter တွေကိုစင်ပြေသလိုကြိုက်သလိုချိန်လိုက်တယ်ချိန်ပြီးတော့မှမကြိုက်ခဲ့ဘူးတခုခုအစင်မပြေဘူးမကြိုက်ခဲ့ဘူးဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့သူ့ကိုသွားပြီးတော့ကျွန်တော်တို့သူ့ကို select မှတ်လိုက်မယ်ပြီးပြီဆိုတော့လည်းကျွန်တော်တို့ reset နှိပ်လိုက်မယ်เนาะ reset လိုမျိုးလေးနှိပ်လိုက်ခြင်းအပြင်ကိုယ့်ရဲ့ original setting တွေအတိုင်းပြန်ရမယ်เนาะအဲ့တော့ဒါကကိုက center wah ဖြစ်နေတဲ့အချိန်မျိုးဒါမှမဟုတ်ရင်ဟုတ်လားမဟုတ်လားချိန်ကြည့်နေတဲ့အချိန်မျိုးမှာကြိုက်တယ်လို့ချိန်ပြီးပြီဆိုတော့လည်းကိုယ့်ရဲ့ဥပမာဒီမှာတစ်ချက်ချိန်ကြည့်ရအောင်ဒီဟာလေးကိုကျွန်တော်သွားပြီးချိန်မယ် specular value တွေထပ်တင်မယ်เนาะ specular တော်တော်များများတင်လိုက်မယ် roughness ကို short လိုက်မယ်ဒါဆိုရင်ဒါပြီးရင်ဒီဟာကိုတက်ပြောမယ်เนาะအဲ့တော့ဒီလိုမျိုးတွေကြိုက်လို့ချိန်ပြီးတော့မှမကြိုက်ဘူးဒါမှမဟုတ်အရင်တိုင်းပဲပြန်လို့ခြင်းနေဆိုရင်ကျွန်တော်တို့ဒီကနေ reset ဆိုတာနှိပ်လိုက်တာနဲ့သူ့ရဲ့ original setting တွေအတိုင်းပြန်ရမယ် okay အဲ့လိုမျိုးနေထားပြမှာ reset ကိုတော့ဆိုတော့နောက်တစ်ခုသွားရအောင်အဲ့ဒါပြီးတာနဲ့ကျွန်တော်တို့ material template เนาะ material template ဆိုတာရှိမယ် material template drop down menu ဆိုတော့ဒီထဲမှာပါမလဲ material template မှာဒီ custom ဆိုတဲ့အခါနေစတယ်ပုံမှန်ဖြစ် custom default အနေနဲ့ရှိလိမ့်မယ်အဲ့ဒါအပြင်နောက်ထပ်10ခု material template 10ခုနောက်ထပ်ရှိသေးတယ်အဲ့ဒါဘာလဲဆိုတော့ Subsurface Scattering ဆိုရှိတယ်သူကဘာအတွက်လဲဆိုရင် jade တွေเนาะကြောက်စိမ်းတွေဖျောင်းတွေရေပြားတွေအတွက်အသုံးပြုတယ် jade what skin သူတို့တဲ့အထူးပြုလုပ်ပေးထားတဲ့ version 2.4 မှာအသစ်ထပ်ထည့်ပေးထားတဲ့ material template တစ်ခုဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့ transparent သူက transparent ဆို liquid တွေနော်sorry ဒီ glass တွေပေါ့ glass တွေတော့မဟုတ်ရင်ဒီလိုtransparent ဖြစ်နေတဲ့ material တွေတဲ့သူကို template ပေးထားတာဖြစ်တယ် water ကဘာလဲဆိုတော့ရေတွေ liquid တွေအဲ့လိုဟာမျိုးတွေအတွက်ကိုကျွန်တော်တို့ water ကိုသွားပြီးသုံးမယ် car paint ဆိုတာဘာလဲဆိုတော့ဒီ polish လုပ်ထားတဲ့ဒါမှမဟုတ်ရင်လည်း metallic ဆန်နော် car paint ဆန်မျိုး material texture တွေအတွက်ကိုကျွန်တော် car paint သုံးမယ်နောက်တစ်ခု displacement ဆိုတာဘာလဲဆို bumpy bump လုပ်ထားတဲ့ texture တွေအတွက်ကိုကျွန်တော်ဒီ mapping သုံးပြီးတော့ကြွလာအောင်လုပ်ထားတယ်နော်အဲ့လို material တွေအတွက်သုံးမဲ့ template တစ်ခုဖြစ်တယ်နောက်တစ်ခုက cloth material ကကြတော့အဝတ်အစားတွေ fabric တွေเนาะအဲ့ material တွေအတွက်ကိုအထူးသီးသန့်လုပ်ပေးထားတဲ့ material template တစ်ခုဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့ custom L4
custom alpha ဆို mesh ပေါ့နော်အခုလိုမျိုးဒီလိုမျိုးမြင်နေရတဲ့ဖောက်ထင်းပြီးတော့မြင်နေရတဲ့စကားကွက်ဒီ mesh တွေနောက်မဟုတ်ရင်လည်းအပေါက်တွေပါတဲ့ material တွေအတွက်ကိုတည်တံ့လုပ်ပေးထားတဲ့ custom alpha ဆိုတဲ့ template ဖြစ်တယ်နောက်တစ်ခုကဘာလဲဆို video အဲ့တော့ video ကဘာအတွက်သုံးရမလဲဆိုရင်ဒီ TV screen တွေတော့ TV screen တွေမှာကျွန်တော်တို့ video တွေထည့်မယ်နော် TV screen တွေမှာ video play လုပ်နေတဲ့ပုံစံမျိုးတွေအဲ့ဒါမျိုးတွေအတွက်ဆိုရင်ဒီ video ဆိုတဲ့ format ကိုကျွန်တော်သုံးမယ်နောက် foliage ကဘာရဲ့အတွက်လဲဆိုရင်အပင်တွေပေါ့နော်တိရွက်တွေအဲ့လိုမျိုးအလင်းဖောက်ပြီးတော့မှပြန်ပြီး scatter ပြန်ဖြစ်တဲ့ဟာမျိုးလေးတွေအတွက်ဒီ foliage ဆိုတဲ့ material ကိုကျွန်တော်သုံးမယ် okay ပြီးရင်နောက်ဆုံးတစ်ခုက grass ကကြတော့ဒီကျွန်တော် landscaping တွေနောက်တစ်ခုproject အကြီးတွေမှာဆိုရင်ကျွန်တော်တို့ဒီ grass material မြက်ပင် texture ပဲကတ်လိုက်မယ်ပြီးရင်ဒီ function ကိုသုံးလိုက်တာနဲ့ဒီ template ကိုသုံးလိုက်တာနဲ့အဲ့မြက်တွေဒီအပင်လိုမျိုးတန်းပြီးပေါက်လာလိမ့်မယ်နော်ပုံကနေအပင် 3D ဖြစ် 2D ပုံကနေ 3D ပုံ 3D အပင်ဖြစ် grass တွေဖြစ်ပေါက်လာလိမ့်မယ်ဆိုတော့အဲ့လိုအခါမျိုးကြာရင်ဒီ grass template ကိုသုံးရလိမ့်မယ် okay ဆိုတော့ဒီဟာတွေကိုနောက်မှကျွန်တော်တစ်ခုချင်းစီပြန်ပြီးတော့ရှင်းပြမယ် okay ဆိုတော့ဒီလိုဆို custom ကိုအရင်ရှင်းအောင်အဲ့ custom ရသွားပြီဆိုတာ ਨੇ custom အောက်မှာပါတဲ့ function တွေကိုတည်သွားပြီဆိုတာ ਨੇ ကျန်တဲ့တခြား template တွေရဲ့ parameters တွေနော် theory တွေဒီ similar ဖြစ်တယ်နောက်အတူတူနီးပါးဖြစ်တယ်အဲ့ဒီအတွက် custom ကိုရပြီဆိုရင်ကျန်တာတွေ AC လုံးနိုင်သွားလိမ့်မယ်ဆိုတော့ custom မှာနောက်တစ်ခုစက်မြင်ရတယ်တစ်ခုရှိလိမ့်မယ်အဲ့ဘာလဲဆိုတော့ invisible in Raytracing ဆိုတာက Raytracing လို့ရင်မမြင်ရဘူးဆိုတဲ့ပေါ့နော်ဒါဒီအဓိပ္ပာယ်တိုင်းဒဲတူးကောက်လိုက်မယ်ဆိုရင် okay အဲ့ဒါဆိုရင်သူကအရာဝတ္ထုတိုင်းနေကျွန်တော်တို့ကအများအားမြင်နေရမှာနော်အဲ့ဒါမှ realistic ဖြစ်မယ်အဲ့တော့အဲ့ဆိုရင်ဘာကြောင့်ဒီ function ကိုထည့်ပေးထားရလဲဆိုသူဒီအချို့သော special cases တွေဒီမှာသုံးမယ်ဘယ်လိုဟာတွေမှာသုံးမလဲအခုဆိုပါစို့နော်ဒီမှာကျွန်တော်အပြင်မှာဒီအစာအုပ်ရဲ့အပြင်မှာဒီ environment plane များတခုကိုခံထားတယ်เนาะကျွန်တော်သူ့မှာပါလာတဲ့ဒီ HDRI နေဘာတွေကျွန်တော်မသုံးချင်ဘူးကျွန်တော်ရဲ့ specific ဖြစ်တဲ့တေချာသူ့ရဲ့ပတ်ဝန်းကျင်မှာတကယ်ရှိမဲ့အရာbackground ပေါ့เนาะ environment ကိုထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီလို plane များနဲ့လာပြီးထည့်လို့ရှိရပေါ့เนาะအဲ့ဒီခါမျိုးမှာကျွန်တော်သူ့ကို material သုံးရလို့ရှိတယ်ဆိုတော့သူ့ကိုဘယ်လိုသုံးထားလဲဆိုရင်ဒီမှာသူဒီအစာအုပ်ကြီးရဲ့เนาะအစာအုပ်ကြီးရဲ့ပတ်လည်မှာရှိနေတယ်โอเคအစာအုပ်ရဲ့ပတ်လည်မှာရှိနေတော့ကျွန်တော်တို့က top view သွားကြည့်လိုက်မယ်နော်ဒီမှာပတ်လည်မှာရှိနေတယ်ဒီမှာနေရဲ့ direction ကိုတစ်ချက်ကြည့်အောင်နော်နေရဲ့ direction ဒီကျွန်တော်တို့ကဒီမှာ window ကနေထိုးလာတယ်အဲ window ထိုးလာတဲ့အခါမှာနေကိုကာကွယ်နေတဲ့ပုံစံဖြစ်နေတယ်နော်ဒီဟာကြီးဒီနေကိုကွယ်နေတဲ့ပုံစံဖြစ်နေတယ်အဲ့ဒီအတွက်ဒီဟာကိုကျွန်တော်တို့ default မှာ on မထားဘူးအဲ့တော့သူ on မထားတာနဲ့ကျွန်တော်တို့ဒီ background ကြီးကိုနေကမဖောက်နိုင်ဘူးဆိုတဲ့ပုံစံဖြစ်သွားမယ်အဲ့ဒီအတွက်နေရဲ့ဒီ sun ray တွေဒီသူ့ထဲကိုဒီအဆောက်အဦထဲကိုမဝင်နိုင်တော့ဘူးဖြစ်သွားပြီဟုတ်ပြီเนาะအဲ့တော့အခါမျိုးကြာရင်ကျွန်တော်တို့က sun effect တွေเนาะတခြား ray ဒီ fog တွေဘာမှကျွန်တော်လုပ်လို့မရတော့အဲ့အမျိုးတွေမှာဆိုရင်ဒီ function ကိုကျွန်တော် on ပေးရလိမ့်မယ်အဲ့ဒါမှသာလင်းကျွန်တော်ဒီလာနေဒီသူ့ကိုဖောက်ပြီးဝင်လာတယ်ဟုတ်ပြီနော်ဆိုလိုတဲ့သဘောကဒီကောင်ကိုဒီ surface ကို 3D အဖြစ်နဲ့ ignore လုပ်ပေးပါဒီ random မှာတော့မြင်မယ် random မှာမြင်မယ်အခုလိုလက်ရှိအနေထားများ viewport မှာလည်းမြင်ရမယ် random မှာလည်းမြင်ရမယ် lighting effect တွေလည်းအကျိုးသက်ရမယ်သို့တော့သူ့ကို shadow သူ့အတွက် shadow ဖြောက်လိုက်တဲ့သဘောပဲเนาะ Raytracing မှာဆိုရင်သူ့ကို see through ဖြစ်ပြီးတော့ penetrate လုပ်ပြီးတော့နေတွေရာဝတ္ထုအထူးသဖြင့် lighting တွေပေါ့နော် Raytracing တွေဝင်လို့ရတယ်ဆိုတဲ့ function okay เนาะဆိုတော့ဒီလိုမျိုးနေရာမျိုးမှာပဲကျွန်တော်တို့ဒီ invisible in Raytracing ဆိုတာကိုသူ့ကိုကျွန်တော်တို့သုံးတယ် okay ဆိုတော့ဒါကspecial case ဒီမှာပဲကျွန်တော်တို့သုံးလေးရှိတယ်အထူးသဖြင့်ပုံမှန်ဆိုရင်သူက on ပေးစရာမလိုဟုတ်ပြီเนาะဆိုတော့ဒါဆိုရင်ကျွန်တော်နောက်တစ်ခုဆက်သွားရအောင်နောက်တစ်ခုကပါလဲဆိုတော့အောက်မှာပါလာတဲ့ခေါင်းစဉ်၃ခုရှိတယ်အဲ့ထဲကနေ map အကြောင်းကိုသွားရအောင်အဲ့တော့ map မှာမရှိလဲဆိုတော့ base color နဲ့ base color map ဆိုပြီးရှိမယ်เนาะ base color နဲ့ base color map နှစ်မျိုးရှိမယ်အဲ့တော့
အရာဝတ္ထုဒီမှာနှစ်ခုကြည့်အောင်နော် base color ရှိတယ် base color map ရှိတယ် January အောက်က function တွေဒီအတူတူပဲသူ့မှာဘာပဲကွာသွားလဲဆိုတော့ base color မှာ color ပဲ adjust လုပ်လို့ရမယ် color map ကြတော့သူ့မှာဒီ mapping တွေနော်ဒီ texture map တွေထည့်လို့ရမယ် okay အဲ function တစ်ခုရှိတယ်ဒီထဲမှာကျွန်တော်စပြီးပြောရတော့မယ် 3D5 မှာ metallic material လားဒီကျွန်တော်တို့ရဲ့အရာဝတ္ထုဒီ metal လား metal မဟုတ်ဘူးလားဆိုတဲ့ဟာကိုပထမအောင်ဆုံးခေါင်းထဲကိုစဉ်းစားရတယ် metal ဖြစ်တယ် metal မဖြစ်ဘူးဆိုတော့အပေါ်မူတည်ပြီးတော့ကျွန်တော်တို့ရဲ့ function လေးတွေကကွဲပြားသွားတယ်ဟုတ်ပြီနော်အဲ့တော့ metal ဖြစ်မဖြစ်ကိုဘယ်လိုကြည့်ရလဲဆိုရင် metallic value 0ဆိုရင်သူဒီ non metal object ဖြစ်တယ်နော် non metal ဖြစ်တယ်တကယ်လို့ metallic value 1ဆိုရင်သူဒီ metal ဖြစ်တယ်တက်ထုတွေပေါ့နော်တက်ထုဖြစ်တယ်ဆိုတဲ့ပုံမျိုးတက်ထုမဟုတ်ဘူးဆိုရင်တက်ထုမဟုတ်ဘူးဆိုရင်သူစီ0ဖြစ်ရမယ်တက်ထုဆိုရင်သူဒီ1ဖြစ်ရမယ်ဆိုပြီးတော့ဒါ basic knowledge အနေနဲ့ပထမဆုံးတစ်ချက်သိဖို့လိုရမယ် okay ဒါရပြီဆိုရင်ကျွန်တော်တို့ base color အကြောင်းဆက်သွားရအောင်တကယ်လို့ကျွန်တော်တို့ရဲ့အရာဝတ္ထုကျွန်တော်တို့ရဲ့ဒီ object ကပေါ့နော်အဲ့ဒါဒီဘာဖြစ်လဲဆိုတော့ metallic value 0ဆိုရင်သူဒီ non metal ဟုတ်တယ်ကျွန်တော်အခုလက်ရှိကင်ထားတာဒီကြွေပြားရဲ့ metal ကြွေပြားကိုကင်ထားတာဖြစ်တယ်သူဒီတေချာပေါင်းတက်ထုမဟုတ်ဘူးအဲ့ဒီအတွက်သူရဲ့ metallic value 0 okay ဒါမှန်ပြီအဲ့လို metallic value 0ဖြစ်နေခဲ့ပြီဆိုရင် diffuse ဒီ base ရဲ့ color ဒီ diffuse အရောင်အဖြစ်နဲ့အသုံးဝင်လောက်ဆောင်ပဲပေါ့နော်ဆိုလိုတဲ့ဘောက base ရဲ့ color ဒီမှာကျွန်တော်တို့ white လောလောဆယ်ဖြစ်နေတယ်အဲ့တော့ဒီမှာ color map ရှိနေခဲ့ရင် base ရဲ့ color ဒီအဖြူရောင်အဖြစ်ထားမှရမယ်တကယ်လို့ base ရဲ့ color ဒီအဖြူရောင်မဟုတ်ဘဲနဲ့တခြားအရာရောင်တွေလွှမ်းမိုးသွားမယ်ဆိုရင်ဘာဖြစ်သွားလဲဆိုတော့ base color map မှာထည့်ထားတဲ့ map နဲ့ base color နဲ့ကိုနှစ်ခုကိုပေါင်းပေးလိုက်တယ်ပေါင်းပြီးတော့သူဒီ multiply ဆိုတဲ့ function ကျွန်တော် Photoshop တွေမှာပါတယ်သူနှစ်ခုကိုနေရာနှစ်ခုကို blend in လုပ်လိုက်တယ် blend mode ကပါလဲဆိုတော့ multiply mode အဲ့တော့သူနှစ်ခုကိုပေါင်းဆက်ပေးလိုက်တယ် base color map ရဲ့ texture အတိအကျကြလိုချင်နေဆိုရင်ဘယ်လိုထားရမလဲဆိုတော့ base color ဒီ pure white ဖြစ်မှရမယ် pure white မဟုတ်ခဲ့ဘူးဆိုရင်ကျွန်တော်တို့ရဲ့ mapping ရဲ့ color influence ကို color ဒီအတိအကျမရတော့အဲ့ဒါပေါ့ okay နော်ဆိုတော့ base color ကဒီလိုနေရာမှာ blend in ပုံစံ blend in mode နဲ့လုပ်တယ်သူ့မှာဒေဂျာပေါက်ဒီမှာ base color map နော် mapping ပါတယ်ဒီလူလေးကိုဖြန့်ထားတယ်သူ့ရဲ့ဟာမှာ metallic ဟုတ်လားဆို metallic မဟုတ်တဲ့အတွက်0ထားတယ် okay ဒီနေထားမျိုးမှာကျွန်တော်ဒီ metallic value 1အဖြစ်ပြောင်းလိုက်မယ်ဟုတ်ပြီနော် metallic value 1အဖြစ်ပြောင်းလိုက်မယ်ဆိုရင်သူဒီ metal ဖြစ်သွားပြီလို့သတ်မှတ်တယ်အဲ့လိုအခါမျိုးမှာဆိုရင်ဒီ base color ကဘယ်လိုပုံစံနဲ့တာဝန်ယူပြီးလှုပ်ဆောင်တယ်ဆိုရင်သူဒီ reflection ရဲ့ color အဖြစ်ပြောင်းသွားတယ်အဲ့တော့ reflection color ကို define လုပ်ချင်တယ်ဆိုရင် base color မှာလာပြီး define လုပ်ရတယ်နော်အဲ့တော့ကိုကအဝါရောင်လိုချင်တယ်ဟဲ့လားအဝါရောင်လိုချင်တယ်ဆိုရင်သွားပြီးအဝါရောင်လေးပြောင်းပေးလိုက် okay အဲ့တော့ဒီလိုပုံစံလုပ်ခြင်းအပြင် base color ရဲ့လှုပ်ဆောင်မှုကနှစ်မျိုးနဲ့စားရှိတယ်ဆိုတော့သိလာပြီ metal ဆိုရင်သူဒီ reflection color ဖြစ်လှုပ်ဆောင်တယ် non metallic value 0 non metal ဆိုရင်တော့သူဒီ base color map နဲ့ blend in multiply ပုံစံမျိုးလှုပ်ဆောင်တယ် okay နော်ဆိုတော့ဒါဆိုရင် base color အကြောင်းကလောက်ဆိုရပြီသူဒီ base color map ထဲမှာအနီရောင်ပြောက်လေးထည့်ထားမယ်သူ့ကို detail ကြည့်ချင်တယ်ဆိုရင် detail parameters တွေကြည့်ချင်တယ်ဆိုရင်ဒါလေးကိုနှိပ်လိုက်ဒီမှာသူက color space transfer function မှာဘယ်နှခုပေးထားလဲဆိုရင် linear နဲ့ sRGB ဆိုပြီးတော့ mode နှစ်ခုပေးထားတယ်ဆိုတော့ linear mode ကိုပြမယ်ဆိုရင်သူဒီ linear တမတ်ထဲဖြစ်သွားမယ်ပြီးရင်အကယ်လို့ကိုက RGB mode ကိုလိုချင်တယ်ဆိုရင်တော့ RGB mode ကိုထားရမယ် okay ဆိုတော့ပုံမှန်အဖြစ်တော့ကျွန်တော်ဒီ detail parameter ကိုတော်ရုံသွားပြီးထိခဲတယ်ပေါ့နော်ထိသွားပြီးတော့ထိလေသိမ်းမရှိဘူးလိုအပ်ခဲမှာပဲသွားထိမယ်
Okay အဲ့တော့နောက်ထပ် function တွေဘာရှိလဲစက်ကြည့်အောင်အဲ့ထဲမှာသူထဲမှာနောက်တစ်ခုက inverted ဆိုရှိတယ်နော် inverted ဆိုတာဘာလဲ inverted ဆိုတာကျွန်တော်ကြည့်မယ်ဒါလေးကိုနှိပ်ကြည့်အောင်နော် inverted ဆိုတာကိုနှိပ်လိုက်တာ ਨੇ သူဒီစောစောအနီရောင်ကလုံးဝပျောက်သွားပြီနော်အနီရောင်လုံးဝပျောက်သွားမယ်အနီရောင်ပျောက်သွားပြီးဘာဖြစ်သွားလဲဆိုတော့ hue inverted ကိုပြောင်းလိုက်တာ ਨੇ သူ့ရဲ့ hue value က complementary color အဖြစ်ပြောင်းသွားမယ်နော် complementary color အဖြစ်ပြောင်းသွားမယ်ဆိုလိုတဲ့သဘောကဒီ gray scale ပုံစံမျိုးဖြစ်သွားမယ်ပြီးပြီဆိုရင်နောက်တစ်ခုကကြတော့ brightness တွေကဘာဖြစ်သွားလဲဆိုရင်သူကကြတော့ reverse ဖြစ်သွားမယ် bright ဖြစ်တဲ့ဟာတွေကသူကပြောင်းပြန်လှန်သွားတဲ့သဘောဖြစ်သွားမှာဟုတ်ပြီနော်အဲ့တော့ဒီနေရာဒီ inverted ဆိုတဲ့ function ကိုတချို့နေရာလေးတွေမှာတော့တစ်ခါလေးမှာသုံးဖို့လိုအပ်လာလိမ့်မယ်အဲ့ခါကျရင် inverted ကိုသုံးပေးရမယ်မလိုအပ်ရင်တော့မသုံးပါဘူးနောက်တစ်ခုကဘာလဲဆိုတော့ဒီမှာ contrast တော့ပါတယ်ဒီကောင်ကိုကျွန်တော်တို့ contrast ကိုရော့ခြင်းနဲ့ဆိုရင် minus value ထားပေးလိုက်ရင် contrast ရော့သွားမယ်သူ့ကို contrast များခြင်းနဲ့ဆိုရင် plus value တင်ပေးလိုက်เนาะအဲဆိုရင်ဒီ image texture image ရဲ့ဒီ contrast ကိုလည်းဒီထဲမှာဒီ file ထဲမှာတီးတက်လာပြီးတော့ကျွန်တော်ပြန်ပြင်လို့ရတယ် okay ဆိုတော့ဒါက contrast value ကိုတင်ခြင်းနဲ့ဆိုရင်ဒီကနေ adjust လုပ်ခြင်းဒီကနေသွားပြီးလုပ်တယ် okay အဲ့ဟာပြီးရင်နောက်တစ်ခုကပါလဲဆိုတော့ hue saturation and brightness hue ဆိုတဲ့အတိုင်းသိတဲ့အတိုင်းပဲကျွန်တော်တို့ဒါက color ကိုပဲတက်ရောက်တယ်တော့ default မှာ0ပါတယ်ဆိုတော့သူ့ကိုကျွန်တော်တို့ hue value ကိုဒီဘားလေးကိုဟိုဘက်ဒီဘက်ရွှေ့ပေးခြင်းအပြင်ကျွန်တော်တို့သူ့ရဲ့ color တီးတန့်နော်အရောင်ပါဝင်မှုတီးတန့်ကိုပဲ adjust လုပ်လို့ရမယ်အဲ့ဟာကိုလိုချင်တယ် adjust လုပ်ချင်တယ်ဆိုရင်အရောင်တီးတန့် adjust လုပ်ချင် hue ကိုတွားပြီးတော့ကစားပေးလိုက်နောက်တစ်ခုကလည်း saturation ကိုကျွန်တော်တို့အရောင်ပါဝင်မှုပေါ့နော်အရောင်တောက်မှုမတောက်မှုအဲ့တော့ saturation minus value လုံးဝ0ထိရောက်သွားပြီဆိုရင်သူဒီဘာဖြစ်သွားလဲဆိုတော့ black and white ပုံစံမျိုးပြောင်းသွားပြီเนาะအဲ့တော့ saturation value 0ဆိုရင် original အတိုင်းရှိမယ် saturation value 100ပေါ့เนาะ maximum သွားထားပြီဆိုရင်သူဒီ vivid ပေါ့เนาะအရန်တောက်ပါပြီးတော့အရန် shiny ဖြစ်မယ်เนาะအဲ့ပုံစံမျိုးဖြစ်သွားမယ်ဆိုတော့ဒါကလည်းကိုယ်ဒီခါဒီမှာ saturation short ပေးတာမျိုးတွေတော့မှလိုအပ်လာလိမ့်မယ်နောက်တစ်ခုကပါလဲဆို brightness ကတော့ရှင်းပါတယ်သူ့ရဲ့အလင်းလိုပို့ပြီးလင်းချင်တယ်ဆိုရင် brightness ကိုတင်ပေးလိုက်သူ့ထက်မှောင်ချင်တယ်ဆိုရင် brightness ကို short ပေးလိုက် okay ဒါကတော့ straightforward ပဲ okay ဒါပြီးပြီဆိုရင်နောက်တစ်ခုဆက်သွားမယ် individual UV မှာ stretch ဆိုတာပါတယ် offset ဆိုတာပါတယ်ပြီးရင် rotate ဆိုတာပါတယ် stretch ကဘာလုပ်တာလဲဆိုတော့ဆွဲဆန်လိုက်တဲ့သဘောပဲเนาะခြုံလိုက်မယ်ဒါမှမဟုတ်ဆွဲဆန်မယ်stretch value 1ဆိုရင်သူဒီ original ပဲ stretch value 1သူဒီ number 1ဆိုရင်သူရဲ့ original value က number 1အဲ့တော့သူ့ကိုကျွန်တော်တင်ကြည့်အောင်သူ့ကို1ထက်ကြီးလေဒီကျွန်တော်တို့ရဲ့ mapping က repeated ပေါ့နော်ထပ်ပြီးတော့တပုံနဲ့ကဲရမယ်စား4ပုံ5ပုံအဲ့လိုမျိုးတွေတဖြည်းဖြည်းနဲ့တိုးလာမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အထူးသဖြင့်နားလည်အောင်ပြောရမယ်ဆိုရင်တော့ဒီ UVW scale ကိုတိုးချအကြီးအသေးလုပ်တဲ့သဘောပဲဟုတ်ပြီနော်အဲ့တော့အဲ့ပုံစံမျိုးလုပ်ချင် stretch ကိုတွားလုပ်တယ်နောက်တစ်ခုတွားရအောင် offset ကရှင်းတယ် offset ဒီဘယ်ဘက်ကိုတိုးမလားညာဘက်ကိုတိုးမလားလုပ်တဲ့ခါမျိုးဒီမှာလုပ်တယ်အဲ့တော့ကျွန်တော် offset value ကိုကစားပြီးတော့ဒါ x offset ရှိတယ် y offset ရှိတယ်ဟုတ်ပြီနော်အဲ့တော့ကိုယ့်ရဲ့ဟာဥမာဆိုတော့ဒီမှာဘောလုံးပြောက်လေးကတဝက်တစ်ပြက်ဖြစ်နေတာမျိုးဆိုရင်ကျွန်တော်အဲ့လိုမဖြစ်ချင်ဘူးဆိုရင်ဒီနှစ်ခုရဲ့ဒီ spacing ရှိတဲ့နေရာလေးနဲ့ quantity ဖြစ်ချင်တယ်ဆိုရင်ကျွန်တော် y value လေးကိုတွားပြီးနှုတ်လိုက်တယ်အခုဒီလိုပဲသူ့ရဲ့ sound တဲ့မှာ x ဒီဘောလုံးပြောက်လေးမရှိချင်ဘူးဆိုရင်ကျွန်တော်ဘာလုပ်လိုက်မလဲဆိုရင်သူ့ကိုတွားပြီးတော့ဒီကနေဘောလုံးပြောက်နဲ့လွတ်မဲ့နေရာကို adjust လုပ်လိုက်မယ် okay ဆိုတော့ကျွန်တော်အဲ့လိုလုပ်ခြင်းအပြင်ဒီ offset ဆိုတဲ့အကြောင်းကိုကျွန်တော်ရသွားပြီ offset အကြောင်းရသွားပြီဆိုရင်နောက်တစ်ခု rotate အကြောင်းသွားရအောင် rotate ဆိုတဲ့အတိုင်းပဲသူကတော့ရှင်းတယ် original default အနေနဲ့ကသူဒီ rotate angle က0 degree ရှိတယ်အဲ့သူ့ကိုလဲခြင်းတယ်ဆိုတော့အဲ့လဲခြင်းတယ်ဆိုရင်ကျွန်တော်တို့ကဒါမျိုးလေး rotate value angle လေးကိုလှည့်ပေးလိုက်တာ ਨੇ သူဒီကျွန်တော်ရဲ့ texture ဒီလဲလိမ့်မယ်
okay ဆိုတော့ဒီပုံစံလုပ်ချင်းအပြင်ကျွန်တော်တို့လိုအပ်ရင်လိုအပ်တယ်လို့ angle လေးတွေကိုတွားပြီးတော့ချိန်ပေးလို့ရတယ်နောက်ဆုံးတစ်ခုတွားရအောင် triplanar UV triplanar ဆိုတာဘာလဲဆိုတော့ဒီ automatic techniques of generating texture coordinates ပေါ့နော် texture coordinates တွေကိုသူကဒီ projection လုပ်ပေးထားတဲ့အရာမျိုးဘယ်ကနေလဲဆိုရင် top view ရယ် front view ရယ်ပြီးရင် side view တွေ3ခု view 3ခုကိုပေါင်းပြီးတော့မှသူတို့ projection လုပ်ထားတယ်နောက်သူတို့ဘယ်မှာ practically အသုံးပို့ပြီးတော့ဝင်လဲဆိုရင်landscaping တွေနောက်ဒီ rock တွေနောက်တစ်ခုက density များတဲ့အရာဝတ္ထုတွေအဲ့ဟာမျိုးတွေမှာဆိုရင်သူကပို့ပြီးတော့အသုံးဝင်တယ်เนาะအထူးသဖြင့်အဲ့လို organic objects တွေအဲ့ဒါမျိုးတွေမှာအသုံးဝင်တယ်အဲ့ပုံမှန်အဖြစ်ဆိုရင်တော့ကျွန်တော်တို့ဒီ triplanar ကိုတုံးလေးတိတ်မရှိဘူးကျွန်တော်တို့ရဲ့ဒီ modeling software ဖြစ်တဲ့ AutoCAD တွေဒီ SketchUp တွေ 3D Max တွေမှာကောင်းသူ့ကိုအသုံးချခဲ့မယ်သူ့ကိုကောင်း material ကတ်ခဲ့မယ်ဆိုရင်ကျွန်တော်တို့ဒီအထူးသဖြင့်ဒီမှာဆိုရင်တော့မလိုအပ်ဘူးအဲ့အတွက်တော့ဒီလောက်ဆိုရင်ဒီ detail parameters တွေက detail ပါလာတဲ့ဟာတွေကိုရပြီရပြီဆိုရင်နောက်တစ်ခုတော့ရနောက်တစ်ခုကဘာလဲဆိုတော့ normal ဆိုတဲ့ဟာကဘာပြောချင်လဲဆိုတော့ band အကြမ်းမြင့်ပြောရင်တော့သူဒီ band value ကိုပြောတာကိုယ့်ရဲ့အရာဒီ material map ဒီဘယ်လောက်ကြွချင်တယ်လဲဆိုတဲ့ဟာကိုပုံမူတည်ပြီးတော့ဒီကနေသွားပြီးတော့ control လုပ်တယ်အဲ့တော့ normal map ဆိုတာ band map ဆိုတာပုံမှန်အပြင်ဘယ်လိုဟာလဲဆိုရင်ဒီကျွန်တော်တို့ blue purple image ပေါ့နော်တကယ်လို့တော့ကျွန်တော်တို့က PBR material ကိုသုံးခဲ့ပဲဆိုရင်သူတို့ဒီဘယ်လိုပုံစံမျိုးအနေထားနဲ့ရှိလဲဆိုရင်အပြာရောင်နဲ့เนาะဒီလိုမျိုး blue purple image အဲ့ပုံစံမျိုးဖြစ်မယ်เนาะသူက band ကြွမှုမကြွမှုတွေကိုလှုပ်ဆောင်ဒီ material လေးကိုသွားပြီးကြည့်မယ်ပြီးရင်သူ့ရဲ့ band normal ပေါ့နော် normal value ဒီ 0.62 ဒေါ်လာစစ်ထားတယ်တကယ်လို့ကျွန်တော်တို့သူ့မှာ band မရှိဘူးဆိုရင်သူ့ရဲ့ကြွမှုမကြွမှုကောင်းမမြင်ရဘူးအဲ့လိုခါမျိုးတွေမှာဆိုရင်သူ့ရဲ့ value ကိုကျွန်တော်တို့ကတင်ပေးရတယ် okay အဲ့တော့ဒီမှာသူ့ရဲ့ value တင်ပေးလိုက်တာ ਨੇ ကျွန်တော်တို့သူ့ရဲ့ဒီကမြောင်းနေเนาะ ground line တွေကတခြားရှင်းလင်းမြင်ရမယ်အဲ့တော့ဒီ band value တွေကိုတွားပြီးတော့ adjust control လုပ်ချင်တယ်ဆိုရင်ဒီ normal ဆိုတဲ့ value နဲ့တွားပြီးတော့အလုပ်လုပ်ပါတယ်normal မှာလည်းကျွန်တော်စက်ကြည့်အောင်တကယ်လို့ normal ကိုကျွန်တော်တို့ကဒီ 3D Max တွေ SketchUp တွေမှာဒီ band map ကိုမထည့်ခဲ့ဘူးဆိုပါတော့နော်မေးခဲ့လို့ပဲဖြစ်ဖြစ်ဒါမှမဟုတ် intentionally မထည့်ခဲ့ဘူးဆိုရင် तू က normal ကိုဘယ်လိုအသုံးပြုလဲဆိုရင်ဒီ base color map မှာပါတဲ့ mapping ကိုသူ automatically ပြောင်းပြီးတော့ band map အဖြစ်နဲ့သူက assume လုပ်လိုက်မယ်ပေါ့နော်ယူဆလိုက်မယ်အဲ့တော့ကိုဒီစသချင်းလုပ်တော့က band map မရှိခဲ့ဘူးတိုးတော့ဒီထက်ရောက်တာနဲ့သူဒီ auto generate လုပ်ပေးပြီးတော့ base color map မှာပါတဲ့ဟာကိုပဲသူကသွားပြီးတော့band map အဖြစ်နဲ့ assume လုပ်ပြီးတော့ use ပြီးတော့လှုပ်ဆောင်မယ်ကို့မှာတကယ်လို့တီးသက်ရှိပြီးသား band ရှိပြီးသားဆိုရင်ခဲ့ရင်လည်းကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်တော့သူ့ကိုကျွန်တော်တို့ band map ကိုသွားပြီးတော့သုံးပေးလို့ရတယ် okay เนาะဆိုတော့ဒါက band အကြောင်းကိုဒါ normal ဆိုတဲ့အကြောင်းကိုပြောတာပေါ့သူ့မှာလည်းဒီ detail parameters တွေပါတယ် detail parameter တွေပါတယ်အဲ့ဟာကိုလည်းကိုကစောကပါလာတဲ့ detail parameter တွေအတိုင်းပဲ inverted တွေပါမယ် stretch offset เนาะ rotate triplanar ဆိုဒီ function တွေကတော့အားလုံးမှာပါလာလိမ့်မယ်ဆိုတော့လိုအပ်ရင်လိုအပ်တယ်လို့ကျွန်တော်တို့ကသုံးရလိမ့်မယ်ပုံမှန်အဖြစ်တော့များသောအားဖြင့်ကတော့ထိဖို့မလိုအပ်ဘူးအဲ့တော့ကျွန်တော်တို့ဒီ value လေးကိုနည်းနည်းပါကစားပေးလိုက်ရုံနဲ့အဆင်ပြေသွားတော့များတယ် okay ဆိုတော့ဒါဆိုရင်ဒီ normal အကြောင်းကဒီလောက်ဆိုရင်လုံလောက်ပြီနောက်တစ်ခုသွားရအောင်နောက်တစ်ခုကပါလဲ specular အကြောင်းကိုသွားမယ်နော် specular အကြောင်းမှာ theory ရပြောတာရှိတယ်ပြီးရင်ကျွန်တော်လက်တွေ့အရာနော်နားလဲအောင်ပြောတဲ့ဟာမျိုးရှိ specular ဆိုတာကကျွန်တော်တို့ဒီ metal မဟုတ်တဲ့အရာဝတ္ထုတွေအတွက်သူတို့ရဲ့ reflection ကိုထိန်းချုပ်ဖို့လုပ်ထားတဲ့ value ဖြစ်တယ်ဟုတ်ပြီနော် specular value များလေ reflection များလေ okay နော်ဒီနေရာမှာပထမအောင် specular value ကို adjust မလုပ်ခင်မှာအရင်ဆုံးသိထားဖို့
သိထားရမယ့်အရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကိုချိန်မဲ့အရာဝတ္ထုဒီ metal အမျိုးအစားလား non metal အမျိုးအစားလားဆိုတော့ခွဲခြားဖို့လိုအပ်လိမ့်မယ်ဟုတ်ပြီနော်ဘာကြောင့်လဲဆိုတော့တကယ်လို့ metal အမျိုးအစားဆိုရင် specular value ဒီဘာမှအလုံးမလုပ်ပါဘူး metal မဟုတ်တဲ့အရာဝတ္ထုတွေအတွက်ပဲ specular value ဒီပေးထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့် metallic value 1ဆိုတာ ਨੇ ဟုတ်ပြီနော် metallic value 1ဆိုတာ ਨੇ specular ရဲ့ဒီ specular value ဒီကျွန်တော်တို့เนาะဘာမှအသုံးမဝင်ပါဘူးသူ့ရဲ့အတိုးအလျှော့တွေဒီဘာမှဒီကျွန်တော်တို့ရဲ့ material မှာအကျိုးသက်ရောက်မှုမရှိဘူးအဲ့တော့ specular value ဒီ metallic value 0ဆိုတော့မှသာလျှင်ကျွန်တော်တို့ရဲ့ specular value ကပေါ့နော်ကျွန်တော်တို့ရဲ့ specular value ကတိတိတတာအလုပ်ပါလိမ့်မယ်โอเคเนาะဆိုတော့ဒါဒီပထမအဆုံးကြည့်ထားရမယ်အချက်တစ်ချက်ဖြစ်တယ်โอเคအဲ့တော့specular ဆိုတာနဲ့ကျွန်တော်တို့ roughness ကိုတွားပြီးတွဲပြီးကင်ပေးရလိမ့်မယ်ဟုတ်ပြီနော် specular value ဒီ metal မဟုတ်တဲ့အရာဝတ္ထုတွေအတွက်အလင်းပြန်တဲ့ပမာဏကိုထိန်းချုပ်တဲ့အရာတစ်ခုဖြစ်တယ် specular value များရင်များသလိုအလင်းပိုပြန်မယ်ဟုတ်ပြီနော်အဲ့တော့ဒါကကျွန်တော်တို့ကစကားအရပြောလိုက်တာစာအရပြောရအောင်အဲ့တော့စာအရပြောမယ်ဆိုရင်ဒီ Fresnel effect ဆိုတာရှိတယ်အဲ့တော့အရာဝတ္ထုတွေကိုကျွန်တော်တို့ကဒီအလင်းဘလောက်ပဲပြန်နေပါစေကျွန်တော်တို့ရဲ့ camera တို့မဟုတ်ပေါ့နော် camera တို့မဟုတ်ဒီ viewer observer ရဲ့ angle ကနေနော် observer ရဲ့ကြည့်လိုက်တာ ਨੇ သူနဲ့ perpendicular ဖြစ်နေတဲ့နေရာဒီဘလောက်ပဲအလင်းပြန်နေပါစေသူနေရာဒီသူနဲ့ perpendicular ဖြစ်နေတဲ့ angle ဒီအလင်းပြန်မှုအနည်းဆုံးနေရာဖြစ်တယ်ဥပမာဆိုပါစို့ maybe ဒီလိုနေရာမျိုးမှာဆိုရင်သူကဘာဖြစ်လဲလင်းပြန်နေတယ်လို့ထင်ရပေမဲ့နည်းနည်းလေးပဲပြန်နေဒီဘေးတွေမှာမြင်ရတဲ့ပုံစံမျိုးမဟုတ်အဲ့ဒါဒီဒါ friends နဲ့ရဲ့ဥပဒေတာအဲ့တော့ဒီနေရာမှာကျွန်တော်တို့ဘယ် theory တခုပြောပြဖို့လိုအပ်မလဲဆိုရင် FO လို့ခေါ်တယ်အဲ့ဒါဘာလဲဆိုတော့ Fresnel reflectance value ပေါ့နော် Fresnel reflectance value 0 degree ဆိုရင်ကျွန်တော်တို့က FO value 0ပြောတာကျွန်တော်တို့ specular value 0ဆိုရင် FO value Fresnel reflectance value 0% ဖြစ်မယ်ဆိုလိုတဲ့သဘောကသူဒီ no reflection ဒီအရာဝတ္ထုဒီ reflection လုံးဝမရှိဘူးဆိုတော့ဟုတ်ပြီနော် diffuse color ပဲဒီ object မှာပြပေးလိမ့်မယ်ရှိလိမ့်မယ် reflection လုံးဝမရှိဘူးဘာကြောင့်လဲဆိုတော့ specular value 0 FO value ဆိုရင်လည်း 0% ရှိလိမ့်မယ်အဲ့လိုနေထားမျိုးမှာ no reflections okay နောက်တစ်ခု specular value 1ဖြစ်ခဲ့လို့ရှိရင်သူ့ရဲ့ FO Fresnel reflectance 0 degree ကဘလောက် FO value ဘလောက်ရှိသွားလဲဆိုရင် 8% ရှိလိမ့်မယ် specular value 1ဆိုရင်အဲ့ဒီ 8% ဆိုတာဒီ metal မဟုတ်သောအရာဝတ္ထုတွေရဲ့အမြင့်ဆုံး reflection value ဖြစ်တယ် reflectance value highest reflectance value of non-metal materials နော်အဲ့ဒါတွေကဥပမာဘယ်လိုဟာတွေလဲဆိုရင်ဘယ်လိုအရာဝတ္ထုတွေဒီအမြင့်ဆုံးဖြစ်နိုင်လဲဥပမာဒီ gemstone တွေနော်ဒါမှမဟုတ်ရင်လည်းဒီကျောက်စိမ်းတွေနော်အဲ့လိုအရာဝတ္ထုတွေဒီ specular value 1အထိဖြစ်လေရှိတယ်ဟုတ်ပြီနော်အဲ့တော့ပုံမှန်အဖြစ်အဲ့လို jade တွေ gemstone တွေမှာမဟုတ်ဘူးဆိုရင်သူရဲ့ value ဒီ1 out လျှော့မှရမယ်ဟုတ်ပြီနော်1အထိမဖြစ်သင့်ဘူးဆိုတဲ့ဘောပေါ့ metal မဟုတ်တဲ့အရာဝတ္ထုတွေရဲ့ metal FO value ကဘယ်လောက်ရှိလဲဆိုရင်2% ကနေ 5% ရှိတယ်เนาะကျွန်တော်တို့အမြင့်ဆုံးခေါင်းထဲမှာရှင်းရှင်းလေးတွက်ထား0% ကနေ 8% ဒီ non metal တွေအတွက် value ဖြစ်တယ်အဲ့ထဲမှာသူတို့ရဲ့အများစုဆိုတာဘယ်ထဲမှာဘယ်လောက်မှရှိလဲဆိုရင်2% ကနေ 5% အထိရှိတယ်ဟုတ်ပြီเนาะအဲ့တော့ဆိုလိုတဲ့သဘောက value အနေနဲ့ပြန်တွက်မယ်ဆိုရင် 0.25 ကနေ 0.625 အတွင်းမှာသူတို့ရဲ့ specular value ရှိတယ်ဟုတ်ပြီနော်အဲ့တော့အဲ့ဟာဒီ non metal တွေမှာဖြစ်တဲ့ specular value ဖြစ်တယ် non metal လို့ဆိုပြီးဆိုရတဲ့ metal မဟုတ်တဲ့အရာဝတ္ထုတွေရဲ့အနည်းဆုံး specular value ဒီ 0.25 ထက်မသေးသင့်ဘူး
မနည်းတဲ့ဆိုတဲ့ဘောပေါ့နော်အဲ့တော့သူရဲ့ minimum ဒီ 0.25 ဖြစ်တဲ့နေ okay အဲ့တော့နောက်တစ်ခုအဲ့ဟာဒီဘာလဲဆိုတော့ရေလိုဟာမျိုးဆိုရင်ရေရဲ့ specular parameters က 0.25 ဖြစ်တယ်ဟုတ်ပြီနော်နောက်တစ်ခု plastic တွေ glass တွေအဲ့လိုအရာဝတ္ထုတွေအတွက် specular value ဒီဘယ်လောက်ရှိလဲဆိုရင် 0.5 လောက်မှရှိတယ်ဟုတ်ပြီနော် plastic တွေပါဆိုရင် 0.5 ဝန်းကျင်မှာရှိတယ်နောက်တစ်ခု jade တွေနော် gemstone တွေအဲ့ဒါမျိုးတွေရဲ့ specular value ဒီ1ဖြစ်တယ်အဲ့တော့ဒါက theory ဟုတ်ပြီနော်အဲ့တော့ဒီ theory ကိုနားလိုက်ပြီဆိုရင်ကျွန်တော်တို့အနည်းဆုံးဒီ 0.25 တက်မနည်းသေးဘူး specular value ကနောက်တစ်ခုကပုံမှန် plastic တွေဝန်းကျင် plastic တွေတခြား glass တွေဆိုရင် 0.5 ဝန်းကျင်မှာရှိတယ် okay အဲ့တော့ကြောက်စိမ်းတွေတခြားသောဟာတွေဆိုရင်တော့1မှာရှိတယ်ဒါက general parameters တွေဖြစ်တယ် specular ရဲ့အလင်းပြန်မှုတောက်ပြမှု smooth ဖြစ်သလား blur ဖြစ်သလားဆိုတဲ့ ဒီ value တွေပေါ့နော်အဲ့ဟာတွေကိုဘာနဲ့ထွားပြီးထိန်းချုပ်ပြန်တယ်ဆိုရင် roughness ဆိုတဲ့ပေါ့နော်ကြမ်းမှုချောမွေ့မှုဆိုတဲ့ဟာမျိုးလေးနဲ့ roughness value နဲ့တွားပြီးတော့ထိန်းချုပ်ရတယ်ဒီ roughness ဆိုတာဘာလဲဆိုဒီ material ရဲ့မျက်နှာပြင်ကို microscope နဲ့ကြည့်သလောက်ထိကိုသူကမြင်အောင်ထိdefine လုပ်ပေးတဲ့အရာမျိုးပေါ့နော် describe လုပ်တယ်ဒီကောင်ပေါ်ကစားပြီးတော့ reflection ရဲ့ဘလားဖြစ်မှုဒါမှမဟုတ်ဘလားမဖြစ်ဘူးဆိုရင်ပိုပြီး smooth ဖြစ်သလားဆိုတဲ့အကြောင်းကိုပြောတာအဲ့တော့ low roughness အဲ့တော့ roughness နည်းလေဘာဖြစ်လဲဆိုရင် surface က flat ဖြစ်လေ reflection ပိုပြီးတော့ clear ဖြစ်လေ mirror နဲ့ခက်ဆင်ဆင်ဖြစ်လေလုံးဝ roughness 0ဆိုရင် तू ကလုံးဝအပြောင်ချောလုံးဝ clear လုံးဝ mirror ပုံစံမျိုးကို reflection လုပ်လိမ့်မယ်နော် okay ဆိုတော့ roughness value increase လုပ်လိုက်တာနဲ့ increase လုပ်လိုက်ပြီဆိုတာနဲ့ဒီမျက်နှာပြင်ဒီ surface ဒီ irregular ဖြစ်လာမယ်နော်သူ့ရဲ့မျက်နှာပြင်ဒီပုံမှန် flat မဟုတ်တော့ဘူးပြောင်ချော flat မဖြစ်တော့ဘဲနဲ့သူဒီဘူးထစ်လေးပါလာမဲ့ပုံစံမျိုးဖြစ်မယ်အဲ့ဒါမျိုးဖြစ်လာရင်သူ့ရဲ့အလင်းရိုက်မှုလေးတွေကလည်း reflection တွေကလည်းဒီ clear မဖြစ်တော့ဘူး smooth မဖြစ်တော့ဘူးပို့ပြီးကျန်းလာမယ်ပို့ပြီးကျန်းလာတဲ့အတွက်မတူညီတဲ့ဒီ reflection randomly ရမယ်ပေါ့နော် direction တွေ reflection direction တွေကမျိုးစုံ random direction တွေသွားမယ်အဲ့ဒီအတွက်သူဒီခဏလို clear မဖြစ်တော့ဘဲနဲ့တဖြည်းဖြည်းနဲ့ပို့ပြီးတော့ဝါလာလိမ့်မယ်တဖြည်းဖြည်းနဲ့ကို roughness value မြင့်လေသူ့ရဲ့ reflection clear ဖြစ်မှုကရော့လေပို့ပြီးတော့ blur ဖြစ်လေဟုတ်ပြီနော် blur ပို့ဖြစ်လေအဲ့တော့နောက်ဆုံး roughness 1ထားလိုက်တဲ့အခါမှာသူဒီအရန်ကြမ်းတမ်းတဲ့အရာဝတ္ထုတစ်ခုလို့ reflection မရှိတော့ဒီအချိန်မှာကြည့် specular value 1ထားတော့ညာလေ roughness value က1ဖြစ်နေတဲ့အတွက်သူဒီ specular ရဲ့ value 1ကိုအုပ်သွားပြီးတော့လုံးဝအလင်းမထွက်တော့နော်အဲ့ဒီအချိန်လေးမှာကျွန်တော်ကြည့်အောင်နော် specular value သွားပြီးတော့ကစားလေ roughness ဒီအလင်းပြန်မှုပြန်မှုတွေကဘာမှအလုံးမလုပ်တော့ဘူး specular value ဒီ roughness value short ပေးမှသာလျှင်ကျွန်တော်တို့ roughness value ဒီ main အဓိကပြန်ကျလာပြီဟုတ်ပြီနော် specular နဲ့ roughness ဒီနှစ်ခုပေါင်းပြီးမှချိန်ရပါလိမ့်မယ်တစ်ခုလဲသွားပြီးအသေးကန်လို့မရဟုတ်ပြီနော် okay ဆိုတော့ဒါလေးကိုသိချင်အားဖြင့်ကျွန်တော်တို့ကဒီ reflection လေးတွေကိုသွားပြီးတော့ချိန်ပေးရပါလိမ့်မယ် roughness မှာ mapping ဆိုတာပါတယ်နော် specular မှာလည်း map ပါတယ် roughness မှာလည်း map ပါတယ် roughness ကဘာကိုပြောချင်တာလဲဆိုရင်ကျွန်တော်တို့ဒီ PBR material တွေမှာဒီမှာကြည့်အောင်နော် glossiness ဆိုတဲ့ဟာလေးပါတယ် glossiness ကဘာကိုပြောချင်တာဆိုရင် roughness ရဲ့ invert ပေါ့နော် opposite လို့ပြောချင်တာ roughness ရဲ့ opposite ဒီ glossiness ဖြစ်တယ် glossiness ရဲ့ opposite ဒီ roughness ဖြစ်တယ်အဲ့တော့သူကဒီကျွန်တော်တို့ download လုပ်လိုက်တဲ့ material ဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အားလုံးဒီအများသောအားဖြင့်လေglossiness ကိုပေးလို့ရှိတယ် glossiness map ကိုပေးလို့ရှိတယ်ကျွန်တော်တို့မှာ glossiness map ရှိခဲ့ရင်ဒီနေရာမှာလာသုံးလို့ရတယ်เนาะ glossiness မှာကျွန်တော်တို့ roughness မှာလာပြီးတော့တွားပြီးတော့သုံးလို့ရတယ်အဲ့တော့စောစောဟာလေးကိုသုံးပြီးရင်ဘာလုပ်ရမလဲဆိုရင်ဒီ detail parameters မှာ invert ဆိုပြီးလုပ်ပြလိုက်ပြောင်းပြန်လှန်ပေးလိုက်ရင်ဒီ roughness ရဲ့ map ကိုရမယ်အဲ့တော့ roughness ရဲ့ map ကိုတစ်ချက်ကြည့်အောင်เนาะ
roughness map ကဘာကိုပြောချင်တာလဲဆိုတော့အရာဝတ္ထုတိုင်းကနော်မျိုးစုံနော်ဟို complex ဖြစ်နေတဲ့ဟာတွေ ਨੇ ဖွဲ့စည်းထားတယ်အဲ့တော့ဥပမာဆိုပါဆိုကျွန်တော်တို့ကြွေပြားဆိုရင်တော့မှာပဲเนาะကြွေပြားဆိုရင်တော့မှာပဲအမြဲတမ်းပြောင်းမနေဘူးသူတို့မှာဖုံလေးတွေတက်နေတာမျိုးတွေဆိုရင်သူတို့ဒီမပြောင်းတော့ဖုံတက်တဲ့နေရာတွေမပြောင်းတော့ဟုတ်ပြီเนาะအဲ့လိုနေရာမျိုးတွေမှာကျွန်တော်တို့ကဒီကြွေပြားအရာဝတ္ထုတစ်ခုတည်းမှာပဲပြောင်းလက်တဲ့နေရာပါတယ်လို့ဖုံတွေတက်နေတဲ့နေရာဒီမပြောင်းတဲ့နေရာပါတယ်အဲ့လိုနေရာတွေမှာဆိုရင်ကျွန်တော်တို့ကဒီroughness map နဲ့ကစားပေးရတယ်ဟုတ်ပြီနော်အဲ့ဒီ map ဒီဘယ်လိုဟာပုံမှန်ရှိတယ်လဲဆိုရင်အဖြူနဲ့အမဲပေါ့နော် black and white ဒီ grayscale mapping ဖြစ်တယ်အဲ့တော့သူရဲ့သဘောတရားကဒီအမဲအနက်ရောင်ပေါ့နော် black pixel means the roughness value 0အနက်ရောင်ရှိတဲ့နေရာတွေဒီသူဒီအရန်ပြောင်းတယ်အဲ့တော့အဖြူရောင်ရှိတဲ့နေရာတွေဒီမပြောင်းဘူး glossiness မရှိဘူးအလင်းမပြန့်ဘူးဆိုတော့ပေါ့နော်ဟုတ်ပြီနော်အဲ့တော့ gray ရောင်ဆိုရင်သူဒီတဝက်တစ်ပြက်ပဲနည်းနည်းပဲအလင်းပြန်မယ်ဟုတ်ပြီနော်အနက်ရောင်ဖြစ်သွားတဲ့အခါမျိုးမှာအရန်ပြန်မယ်ဟုတ်နော်ပြောင်းမယ်ဆိုတော့ပေါ့ smooth ပို့ဖြစ်မယ်ဟုတ်ပြီနော်အဲ့တော့အနက်ရောင်ဒီ smooth ဖြစ်မယ်အဖြူရောင်ဒီ rough ဖြစ်မယ်ကြမ်းမယ်ဟုတ်ပြီနော် the smoother the surface the darker it is while the dirty marks are all bright အဲ့တော့ညစ်ပတ်နေတဲ့အရာတွေဘာတွေเนาะအဲ့ဟာမျိုးတွေမှာဆိုရင်အဖြူအောင်ဖြစ်ပြမယ်ပြီးရင်ပို့ပြီးတော့ bright ဖြစ်မယ်ဟုတ်ပြီဆိုတော့ဒါလို့ဆိုရင်ဒီ bright roughness ရဲ့ map အကြောင်းကဒါလို့ဆိုရင်လုံလောက်မယ်လို့ထင်တယ်เนาะroughness မှာလည်းသူ့မှာတခြားဒီ detail parameters တွေပါတယ်အဲ့ဒီ detail parameter တွေဒီစောစောကပါတယ် detail parameter တွေနဲ့ပုံစံချင်းကအတူတူပဲဖြစ်တယ် okay ဆိုတော့ဒီအကြောင်းကိုတက်ထပ်မပြောပြတော့နောက်တစ်ခုတော့ရအောင် metallic ကတော့ရိုးရှင်းတယ်စောစောကလည်းတစ်ခေါက်ပြခဲ့ပြီ metallic ဒီ metal မဟုတ်တဲ့အရာဝတ္ထုတွေဆိုရင်0မှာဖြစ်မယ် metal ဆိုတာနဲ့သူ့ကို1ပြောင်းလိုက်ဆိုရင်ဒေတာပေါက်သူဒီ1အဲ့တော့ဒီလို metallic value 1ဆိုတဲ့အခြေအနေမှာသူ့ရဲ့ reflection value ကိုတွားပြီးတော့အရောင်ပေါ့နော် reflection color တွားပြီးထိန်းချုပ်ချင်တယ်ဆိုရင် base color ကိုတွားပြောင်းလိုက်ပါအဲဒါဆိုရင်သူ့ရဲ့ reflective color ပေါ့နော်ဒီ reflection color ကို base color နဲ့တွားပြီးတော့ထိန်းချုပ်တယ်ဆိုတော့ဒါကရိုးရှင်းတယ် metal ဆိုရင်1 metal မဟုတ်ဘူးဆိုရင်0ဒီမှာ value ကို short ကြည့်အောင်metallic value 1မဟုတ်ဘဲနဲ့1နဲ့0ကြားမှာကျွန်တော်တို့ရဲ့ metallic value ရှိခဲ့ရင်တော့ဘာဖြစ်မှာလဲဆိုရမျိုးပေါ့နော်အဲ့တော့စောစောကပြောသူ metal ဆိုရင်1 metal မဟုတ်တဲ့ဟာဆိုရင်0လို့ပြောတယ်အဲ့ဒါဆိုရင်ဘာကြောင့်မလို့ခလုတ်မလုပ်ပေးတာလဲဟလားခလုတ်မလုပ်ပေးဘဲနဲ့ဒီလိုမျိုးလေး switch မလုပ်ပေးဘဲနဲ့ဘာလို့ဒီလို parameter ထားပေးရတယ်လဲဆိုပြီးလူတွေကမေးချလိုက်မယ်နော်အဲ့လိုမျိုးမှာဆိုရင်သူတို့မှာဖြည့်ရှင်းချက်ရှိတယ်ဘာကြောင့်လဲဆိုတော့ဒီများသောအားဖြင့် material တွေဒီ metal ဖြစ်မလား metal မဟုတ်ရင် non metal ပဲအဲ့နှစ်ခုရှိတယ်တို့တော့ဘိုင်းမှာဘာဖြစ်လဲဆိုတော့ metal ဖြစ်တော်ညာလဲသူဒီတန်ကြီးတက်နေသလားဟုတ်လားဒါမှမဟုတ်ဖုံနေနဲ့ကာနေသလားအဲ့ဒါမျိုးပေါ်မူတည်ပြီးတော့ကျွန်တော်တို့ကအဲ့ခါကျရင်metal တော့ metal ပဲဒါပေမဲ့အဲ့လိုတန်ကြီးတက်သွားတာတော့ဖုံနေတက်သွားတယ်သူတို့ metal အမျိုးအစားလို့သတ်မှတ်လို့မရတော့အဲ့ခါကျရင်ကျွန်တော်တို့1သုံးလို့မရတော့ value 1သုံးလို့မရတော့ပဲဘာဖြစ်လဲဆိုတော့သူ့ကို0နီးပါးလောက်သွားထားပေးရတဲ့အခါမျိုးရှိရဲเนาะသူ့ရဲ့1နဲ့0ကြားမှာသွားပြီး value ကိုသွားထားပေးရတဲ့အနေအထားမျိုးတွေရှိလာလိမ့်မယ်အဲ့ဒီအတွက်သူတို့ကဒီ metallic value ကို slide bar လေးနဲ့ထားပေးခြင်းဖြစ်တယ်ဟုတ်ပြီเนาะတန်ကြီးတက်နေတဲ့အရာတွေဆိုရင်ကျွန်တော်တို့ metallic value 0နီးပါး0သို့မဟုတ်0နီးပါးကိုတော့ထားပေးမှပဲရပါလိမ့်မယ်နောက်တစ်ခုက semiconductor material ဖြစ်တဲ့ဒီ silicon တွေဒါမှမဟုတ်ရင် germanium ပေါ့နော် germanium ဆိုတဲ့ metal တွေเนาะအဲ့ဟာမျိုးတွေအတွက်ဆိုရင်သူတို့ဒီ1နဲ့0ရဲ့ကြားမှာပဲဖြစ်လိမ့်မယ်1မဟုတ်ဘူး0လည်းမဟုတ်ဘူးเนาะအဲ့လိုအတွက်သူတို့ဒီလို slide bar လေးထားပေးခြင်းဖြစ်တယ်okay ဆိုတော့ဒါကတော့ straightforward ပါအဓိကတော့တခြား theory တွေကိုဘာမှရှုပ်ထွေးတွေ
နားမလဲဘူးပဲထားအောင်ကျွန်တော်တို့ဒီ basic ပါလာတဲ့နော်ဒီ specular value ဘာညာလေးတွေကိုတွားပြီးတော့ adjust လုပ်ပေးရခြင်းအပြင်လည်းအမြင်နဲ့တွားပြီးချိန်လို့ရတယ်နော်ကိုကတော့ theory ရသိကျင်နေဆိုရင်တော့ဒီလိုနည်းနည်းရှုပ်ရှုပ်ထွေးထွေးလေးနည်းနည်းလိုက်ဖတ်ရင်တော့ပို့ပြီးတော့ knowledge ပို့ရမယ် okay အဲ့ဆိုရင် metallic ကတော့ထားလိုက်တော့နော်နောက်တစ်ခုတွားရအောင် FAO ပေါ့ AO ဆိုတာဘာလဲဆိုတော့ ambient occlusion ကိုပြောတာ ambient occlusion မှာအဲ့တော့ကျွန်တော်တို့ဒီ PBR material တွေမှာဆိုရင်ပါလာတဲ့ဝယ်လို့ပဲဖြစ်ဖြစ် download လုပ်တဲ့ဖြစ်ဖြစ်เนาะအဲ့အမှာဆိုရင်လည်းဒီ ambient occlusion ဆိုတဲ့ channel လေးပေါ့เนาะ mapping လေးပါလာလေးရှိတယ်အဲ့ဒါဒီအထူးပုံမှန်အမြင်စောစောကလို့ black and white เนาะဒီ gray scale အနေနဲ့ mapping လေးကပါလာလိမ့်မယ်ဟုတ်ပြီเนาะအဲ့တော့ तू ကဘာအတွက်ကိုလောက်တာလဲဆိုတော့ तू က multiply အနေနဲ့လုပ်မယ်เนาะတကယ်လို့ကျွန်တော်တို့မှာဒီ AO မှာ mapping သုံးခဲ့မယ်ဆိုရင်ကျွန်တော်တို့ဒီကောင်ကို multiply channel အနေနဲ့လုပ်မယ်ပြီးရင် तू ကဘာအတွက်အဓိကသုံးလို့ဆိုရင်သူ့ကိုဒီ corner တွေနောက်ပြီး seam တွေအတွက်ပေါ့နော်အဲ့တော့အဲ့မှာပါလာတဲ့ shadow ကိုကျွန်တော်တို့ကဟိုဒီလို asset လေးတွေဟဲ့လား down လေးတွေအဲ့လိုနေရာတွေမှာ shadow ရဲ့ quality ကိုပိုကောင်းအောင်လို့ enhance လုပ်ပေးတဲ့ channel တခုဖြစ်တယ်အဲ့တော့လိုအပ်ရင်ကျွန်တော်တို့ဒီခါလေးနဲ့တွားပြီးတော့ဒီ mapping ဒီကနေလာထည့်ပြီးတော့เนาะ AO black and white ဟိုလေးကိုလာထည့်ပြီးတော့သုံးပေးရလေးရှိတယ်ပေါ့နော် okay ဒီမှာဆိုတော့ဥပမာကျွန်တော်ဒါလေးထည့်လိုက်တယ်အဲ့တော့ဒါလေးကိုထည့်လိုက်ခြင်းအပြင်ကျွန်တော်တို့သူ့ကိုတွားပြီးတော့သူ့ရဲ့ value ကိုဒီကနေထိန်းချုပ်မယ်အဲ့တော့သူ့ရဲ့တခြားသော detail လေးတွေကို AO channel နဲ့လိုက်ပြီးတော့ထိန်းချုပ်ပေးရလေးရှိတယ်အထူးသဖြင့်ဒီလိုမြေကြီးတွေတို့ဘာလို့ဒီမှာဆိုရင်ဒီ AO channel က mapping လေးကိုတွားပြီးတော့သုံးပြီးတော့လုပ်ပေးရလေးရှိတယ် okay now so item မှာပါလာက emmisive เนาะ emmisive ကိုတွားရ emmisive ကဘာလဲဆိုရိုးရှင်းရှင်းလေးရယ်သူဒီ emmisive online ပြီးဆိုတာ ਨੇ အဲ့ဒီအရာဝတ္ထု material ဒီစပြီးတော့ glow ဖြစ်မယ်เนาะလင်းလာမယ်အလင်းတွေထုတ်ပေးလိမ့်မယ်ဆိုတော့ emmisive ကိုသုံးချင်တယ်ဆိုရင်တော့ on ပေးလိုက်ရုံပဲ simply on ဒီကောင်ကိုကျွန်တော် emmisive online မယ်ကြည့်ရအောင်เนาะဒီ emmisive online မယ် online တော်ညာလေသူဒီဘာမှထူးခြားလာမှာမဟုတ်သေးဘူးဘာကြောင့်လဲဆိုတော့ emmisive ရဲ့ intensity ကိုကျွန်တော်တို့ကလောလောဆယ်မှာ0ဖြစ်နေသူ့ကိုအလင်းထုတ်လွှတ်ခြင်းနဲ့ glow ဖြစ်ခြင်းနဲ့ဆိုရင်ကျွန်တော်တို့စပြီးတော့သူ့ရဲ့ intensity value ကိုတင်ပေးရပါလိမ့်မယ်သူ့ရဲ့ intensity value မြင့်လေသူ့ရဲ့ intensity value မြင့်လေအရာဝတ္ထုဒီပို့ပြီးတော့ glow ဖြစ်လေဟုတ်ပြီနော်ကျွန်တော်ဒီ version 2.4 မှာဆိုရင်ဒီ emmisive ရဲ့ဟာကိုပို့ပြီးတော့ enhance လုပ်ပေးထားတယ်နောက် correction လေးတွေလုပ်ပေးထားတယ်အဲ့အတွက် version မြင့်လာလေ version 2.4 နောက်ပိုင်းပေါ့နော်အဲ့ဒီမှာဆိုရင်ပို့ပြီးတော့ပိုကောင်းလာလိမ့်မယ်ဒီ emmisive material တွေ okay so ဒီဟာကိုရိုးရိုးရှင်းရှင်းလေး simply increase the intensity power of the emmisive so you can see the glows and effect ပေါ့နော်ဒီမှာဆိုရင်သူဒီ bounce ရိုးရိုး bounce မဟုတ်တော့ဘဲနဲ့ light bounce ပုံနဲ့ဖြစ်သွားပြီနောက်တစ်ခုအဲ့တော့ဒါက emmisive color မှာနော် emmisive color မှာ2မျိုးရှိတယ် color ကိုသုံးမလားဒါမှမဟုတ်ဆိုရင်သူ့ရဲ့ temperature ကိုသုံးမလားအဲ့တော့ပုံမှန်အပြင်တော့ emmisive ကိုကျွန်တော်သုံးမယ်ဆိုရင် color နဲ့ပဲထိန်းချုပ်လို့ရှိတယ်ဆိုတော့ကြည့်အောင် color နဲ့တွားပြီးထိန်းချုပ်ရအောင်တကယ်လို့ကျွန်တော်က emmisive ကိုဆိုပါစို့အနီရောင်သုံးချင်တယ်နော်အနီရောင်သုံးချင်တယ်အခုဒီမှာအနီရောင် glow ဖြစ်သွားပြီအပြာရောင်လက်ရှိအပြာရောင်ကသူ့မှာကြံနေသေးတာမှန်ပေမဲ့အဖြူရောင်အပြောက်လေးတွေဘာဖြစ်လာလဲဆိုရင်သူဒီအနီရောင် glow ဖြစ်တဲ့ဟာဖြစ်လာပြီအဲ့တော့ကိုထားခြင်းတဲ့နေရာကိုထားခြင်းတဲ့အရာကိုတွားပြီးတော့ glow ဖြစ်ခြင်းတဲ့ဟာကိုတွားပြီးထားပြလိုက်ဆိုရင်ဒါရိုးရှင်းရှင်းပဲ okay ဆိုတော့ဒီလိုပုံစံမျိုးလုပ်ခြင်းအပြင်ကိုယ့်ရဲ့အရာဝတ္ထုဒီ emmisive လားမဟုတ်ဘူးလားဟုတ်လားဆိုတော့ပါပြီးတော့ချိန်ပေးမယ်လိုရရင် intensity value တင်ပေးမယ် okay အဲ့တော့ temperature ကတော့ကျွန်တော်တို့ကစားလေးမရှိပါဘူး temperature နဲ့ကစားရဲဆိုတော့ကျွန်တော်တို့ဒီဘက်မှာတွားပြီးချိန်လို့ရတယ်ဒါပေမဲ့ကျွန်တော်အများဆုံးကစားတာက color နဲ့ပဲကစားလေးရှိတယ် okay အဲ့တော့ emmisive မှာပါသေးလေ emmisive မှာပါလဲဆိုတော့နောက်ဆုံးတစ်ခုကဒီ cast shadow ဆိုတာပါတယ် cast shadow ကဘာပြောချင်တာလဲဆိုတော့ဒီမှာ default အနေနဲ့ကတော့ on ပေးထားတယ်တကယ်လို့ကျွန်တော်တို့က cast shadow ကို off လုပ်လိုက်မယ်ဆိုပါစို့နော် cast shadow ကိုပိတ်လိုက်မယ်ဆိုလိုက်တာ ਨੇ ကျွန်တော်တို့
သူ့ကိုပိတ်လိုက်ပြီဆိုရင်သူ့မှာဒီကနေထွက်လာတဲ့အလင်းကြောင့် shadow တွေမတက်ရောက်တော့ဘူးနောက်ထပ် shadow အပြင် bounce light တွေပေါ့နော် lighting တွေက travel လုပ်နေတဲ့ဟာတွေဒီအလုံးမလုပ်တော့ဘူးเนาะ lighting အလုံးမလုပ်တော့ဘူးဒီပုံထဲမှာပဲ diffuse light ကိုပဲမြင်နေရမယ်မျက်လုံးထဲမှာပဲမြင်နေရမယ်ပြီးရင် camera မှာလည်း reflection တွေတော့မြင်နေရအောင်မယ်တိုးတော့သူ့ကြောင့်မို့လို့အလင်းပိုလင်းသွားတယ်ဆိုတာမျိုးဘေးနားမှာပေါ့နော်အလင်းပိုလင်းသွားတယ်ဆိုတာမျိုးမရှိတော့ photon တွေဒီ travel မလုပ်တော့ဘူးเนาะအဲ့ပုံစံဖြစ်သွားလိမ့်မယ်အဲ့တော့များသောအားဖြင့်တော့ကျွန်တော်တို့သူ့ကို on ပေးထားရလိမ့်ရှိပါတယ် okay so ဒါဆိုရင် emissive အတွက် EV က value တွေနဲ့ parameters တွေကလုံလောက်ပြီနောက်ဆုံးတစ်ခုပဲကြည့်တယ်သူ့မှာ mapping ပေါ့ကို့မှာ individual specific ကို့မှာတခြား mapping map ရှိရဆိုရင် mapping နဲ့လည်းတွားပြီးတော့ဒီ emissive intensity ကိုတွားပြီးတော့ပုံစံမျိုးမျိုးတွားပြီးထိန်းချုပ်လို့လည်းရတယ်เนาะ okay ဆိုတော့ဒါဆိုရင်ဒီ map ရဲ့အောက်က function တွေအားလုံးဒီပြီးသွားပြီ UV အောက်ကိုတွားရအောင်နော် UV ကစောစောကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲအပေါ်မှာပါလာခဲ့တဲ့ UV တွေရဲ့လှုပ်ဆောင်ချက်လိုပဲ stretch ရှိတယ် offset ရှိတယ် rotate ရှိတယ်အဲ့တော့ကျွန်တော်လိုအပ်ရင်လိုအပ်တယ်လို့သူ့ကိုတွားပြီးတော့လုပ်လို့ရတယ်သို့တော့ပုံမှန်အားဖြင့်တော့ကျွန်တော်တို့သူ့ကို like ပြီးတော့ထိနေစရာမလိုအပ်ဘူးပေါ့နော် okay ဆိုတော့ထို့အတူပဲနောက်တစ်ခုပါသေးလဲဆိုရင်ဒီ UV အောက်မှာ triplanar ဆိုတာပါတယ်အခုဒီမှာဆိုရင်ကျွန်တော်ကဒါရိုးရိုး triplanar UV on မထားဘူးတကယ်လို့ဒီဟာဒီ complex ဖြစ်နေတဲ့ material ပါနေခဲ့ပဲဆိုရင်သူ့ကိုကျွန်တော်တို့ဘယ်လိုသုံးလို့ရနိုင်တယ်လဲဆိုရင် triplanar ဆိုပြီးသုံးလိုက်လို့ရတယ် okay အဲ့တော့ဒီဟာပုံမှန်အဖြစ်တော့ကျွန်တော်တို့သူ့ကို on ပေးရလိမ့်မရှိဘူးဒါပေမဲ့ကိုရီရဲ့ texture တွေရောကပောက်ချာတွေများဖြစ်နေခဲ့လို့ရှိရင်တော့သူ့ကိုတွားပြီးတော့စမ်းပြီး on ပေးကြည့်တာမျိုးပါလုပ်လို့ရတယ်โอเคเนาะဆိုတော့ဒီနေရာမှာဆိုရင်ပုံစံလေးပြောင်းသွားတယ်ဒီလားအဲ့တော့သူကတချို့နေရာတွေမှာအသုံးဝင်တယ်တချို့နေရာတွေမှာအသုံးမဝင်အဲ့တော့ဒါကိုတကယ်လို့များသုံးခဲ့ရလို့ရှိရင်သူ့မှာ blend amount ဆိုတာရှိတယ်ကိုယ့်ရဲ့ original နဲ့ဒီ triplanar ရဲ့ effect ကိုသူက blend in လုပ်ပေးတဲ့သဘောပဲโอเคဆိုတော့ဒီကောင်းကိုလိုအပ်တဲ့ခါကြမှာပဲသုံးမယ်โอเคအဲ့ဒါဆိုရင်နောက်ဆုံးတစ်ခုကြည့်မယ်နောက်ဆုံးတစ်ခုကဘာလဲဆိုတော့ advanced မှာ round corner ဆိုတာရှိတယ် limit color bleeding ဆိုတာရှိတယ်ဒီ version 2.2 ပေါ့ version 2.3 version 2.2.3 ကနေစပြီးဒီ round corner ဆိုတဲ့ function ပါလာပြီဆိုတော့ round corner ဆိုတော့နှိပ်လိုက်တာနဲ့ဘာဖြစ်လာလဲဆိုတော့ဒီမှာကြည့်နော် round corner မနှိပ်ခင်တော့ကဒီဟာရဲ့ down ဒီ shape ဖြစ်နေတယ်အဲ့ဟာကိုကျွန်တော် round corner လဲ on လိုက်တဲ့အခါကျတော့ဘာဖြစ်သွားလဲဆိုဒီကောင် shape ဖြစ်နေတဲ့ corner ဒီ fillet ပေါ့နော်လုံးပြီးသွားတယ် rounded ပုံစံဖြစ်ပြီးသွားတယ်အဲ့တော့သူ့မှာဘာထပ်လုပ်လို့ရသေးလဲဆိုရင်ဒီ radius ပေါ့နော်ဒီ rounded corner ရဲ့ radius ကိုကျွန်တော်သွားပြီးတော့short မယ်ဆိုရင်ပို့ပြီးတော့နည်းနည်းလေးသေးသွားမယ် round corner တွေကပိုသေးတယ်အဲ့တော့တကယ်လို့သူ့ကို round corner ကြီးသွားပြီးတော့ထားခြင်းနဲ့ဆိုရင် radius ကိုများထားပြရတယ်တခုရှိတာကပုံမှန်အများဆုံးဒီ3လောက်ပဲကောင်းတယ်အဲ့ထက်များရင်သူဒီ effect ကအဲ့လောက်ကြီးမမြင်ရဘူးနောက်မကောင်းเนาะတကယ်သူက physically လုပ်ထားရမှာမဟုတ်ဘူးတကယ်အပြင် wall နဲ့လုပ်ထားတာမဟုတ်ဘဲနဲ့ material အရာပဲ cheating လုပ်ထားတာဖြစ်တဲ့အတွက်သူဒီ1ကနေ1 2 3 value အဲ့လောက်ပဲသူဒီကောင်းကောင်းအလုပ်တယ်အဲ့ထက်များသွားပြီဆိုရင်အလုပ်ကောင်းကောင်းမလုပ်တော့ okay เนาะအဲ့ဆိုရင်နောက်ဆုံးတစ်ခုဖြစ်တဲ့ limit color bleeding ကိုတွားရအောင် color bleeding ဆိုတာကဒီ color တွေလွှမ်းမိုးနေတာပေါ့နော် color တွေလွှမ်းမိုးနေတဲ့ဟာတွေဘယ်လိုဟာတွေလဲဆိုဥပမာဆိုတော့ဒီမှာကျွန်တော်ရဲ့ပန်းရောင်ရှိတယ်ဒီပန်းရောင်နော်ပန်းရောင် paint ရှိတယ်အဲ့ဒါကိုကျွန်တော်တို့အခုလောလောဆယ်မှာ color bleeding on ပေးထားတယ်တကယ်လို့ဒါ color bleeding on မထားဘူးဆိုရင်ဘာဖြစ်သွားမလဲဆိုတော့သူ့ရဲ့ပတ်လေနော်ပတ်ဝန်းကျင်နီးစပ်ရာနေရာမှာရှိတဲ့အဖြူရောင်ဖြစ်ပေါ့နော်အရာဝတ္ထုတွေကဒီ color ကြီး pink color ကြီးကလွှမ်းမိုးခံလိုက်ရတယ်အဲ့အတွက်ဒီအဖြူရောင်ကြီးဒီအဖြူပြူအဖြူမဟုတ်တော့ဘဲနဲ့ဘေးနားမှာရှိနေတဲ့ပန်းရောင်ဒါမှမဟုတ်ရင်အစိမ်းရောင်ဆိုရင်လည်းအစိမ်းရောင်ကြီးကဒီအခြားအရာဝတ္ထုတွေပေါ်မှာလွှမ်းမိုးနေတတ်တယ်အဲ့လိုအခါမျိုးတွေမှာဆိုရင်ကျွန်တော်တို့ကဘာလုပ်ပေးရလဲဆိုတော့သူ့ကို color bleeding on ပေးလိုက်အဲ့တော့ on ပေးလိုက်တာနဲ့တွေ့လားအခုတန်းပြီးတော့ဖြူသွားပြီသူဒီတခြားအရာဝတ္ထုတွေရဲ့လွှမ်းမိုးမှုကိုကျွန်တော်မတက်ရောက်တော့
ဆိုဒီမှာလည်းအဲ့လိုကြည့်အောင်နော်သူ့ကိုလည်းကျွန်တော် color bleeding on ထားတယ်ကဲလို့ color bleeding on မထားခဲ့ဘူးဆိုရင်เนาะဒီသူ့ရဲ့ဘေးနားကเนาะဒီ wall ကြီးဆိုရင်တဖြည်းဖြည်းနဲ့အခုဆိုရင်ဒီလားပန်းအောင်တန်းလာပြီအဲ့လိုမျိုးမလိုလားအပ်တဲ့ effect တွေမဝင်ခြင်းဘူးသူတို့ကို plan ဖို့မရှိစေခြင်းဘူးဆိုရင်ကျွန်တော်တို့ကအထူးသဖြင့်ဒီလို area ကြီးနဲ့เนาะအရင် strong ဖြစ်တဲ့ color တွေမှာဒီ function လေးကိုတွားပြီး on ပေးရလိမ့်ရှိတယ်မလိုအပ်ရင်မလုပ်ပါနဲ့ဘာကြောင့်လဲဆိုတော့သူတို့ဒီ physically တကယ်ကို physics need တွေနဲ့တွက်ချက်ထားပြီးလုပ်ထားတာမဟုတ်ဘဲနဲ့ fake ပုံစံမျိုးဆန်ဆန်လုပ်ထားတာဖြစ်တဲ့အတွက်လိုအပ်တဲ့အရာဝတ္ထုတွေမှာပဲကျွန်တော်တို့ကအဲ့ color bleeding ကို on ပေးဖို့လိုအပ်ပါလိမ့်မယ်နော်မဟုတ်တိုင်ဆိုရင်ကျွန်တော်တို့သူ့ကို on ပေးစရာမလိုပါဘူးဟုတ်ပြီနော်ဆိုတော့ဒီလောက်ဆိုရင်ကျွန်တော်တို့ material ရဲ့ basic setting တွေ parameter တွေကိုတည်သွားပြီးပြီအဲဆိုရင်ကျွန်တော်တို့အခု material template ကိုသွားရအောင်နော် material template မှာကျွန်တော်တို့ဒီ custom အကြောင်းကိုပြီးခဲ့ပြီဆိုတော့နောက်တစ်ခုဖြစ်တဲ့တခြား template တွေအကြောင်းသွားရအောင်အဲ့တော့ပထမဆုံးဒီ Subsurface Scattering ဆိုတဲ့ဟာကိုသွားမယ် Subsurface Scattering ဆိုတာကကျွန်တော်တို့ဒီ5ရဲ့ version 2.4 မှာစပြီးတော့သူတို့ intro ထပ်ထည့်ပေးလိုက်တဲ့အရာလေးတစ်ခုဖြစ်တယ်အဲ့တော့သူကဘာကိုပြောချင်တာဆိုရင် theory အရာဆိုရင်သူကအလင်းတွေကကျွန်တော်တို့ဒီ surface တစ်ခုကိုရိုက်သွားမယ်ရိုက်သွားပြီးဆိုရင်အဲ့ surface ကိုသူကဖောက်ထိုးပြီးတော့ပေါ့နော်ဖောက်ထွက်ပြီးတော့ translucent ဖြစ်တဲ့ object တွေအဲ့လိုဟာမျိုးတွေဆိုရင်ဖောက်ထွက်ပြီးတော့သူရဲ့အထဲတွေက inside ပေါ့နော် inner layer ကိုတွားပြီးတော့ lighting တွေကထိမယ်ထိပြီးဆိုတော့အဲ့ lighting တွေကထပ်ပြီးတော့ spread out ဖြစ်သွားမယ်အဲ့ဒီခါမျိုးတွေမှာဆိုရင်ကျွန်တော်တို့ကအမြင်မှာဆိုရင်အလင်းလာထိမယ်ပြီးရင်အတွင်းတွေက layer ကအလင်းထပ်ပြီးတော့သူကိုယ်တိုင်အလင်းထုတ်ပေးတဲ့ပုံစံမျိုးလို့ပေါ့နော် lit ဖြစ်နေတယ်အဲ့ပုံစံမျိုးလို့အရာဝတ္ထုတွေအထူးသဖြင့်ခုနလိုအသီးတွေနော်နောက်ဒီကြောက်စိမ်းတွေနောက်တစ်ခုကဒီလူရဲ့အရေပြားတွေအဲ့လိုဟာတွေအတွက်ကိုကျွန်တော်တို့ကပုံမှန် material နဲ့ဆိုရင်ဖန်တီးဖို့ကအရန်မလွယ်ဘူးအဲ့လိုအခါမျိုးတွေမှာဆိုရင်ဒီလို Subsurface Scattering material template ကိုသုံးမှပဲအဆင်ပြေလိမ့်မယ် okay ကျွန်တော် material ကို pick ကောက်ကြည့်အောင် i ဆိုတာနှိပ်လိုက်တယ်ပြီးရင်ဒီဟာလေးကိုကျွန်တော် pick အရင်ကောက်လိုက်မယ်နော်အဲ့တော့ဒီမှာ तू က version အနှိမ့်ကနေသူဒီ model ကိုလောက်ထားဖြစ်တယ်အဲ့ဒီအတွက်ဒီမှာသူ့ရဲ့ default က Foliage ဆိုပြီးသုံးထားတယ်နော်အဲ့တော့ Foliage ကိုကျွန်တော်လောလောဆယ်ခဏလေးမိထားလိုက်အောင်အဲ့ဒီအကြောင်းကိုပြီးမှပြောပြမယ်အဲ့တော့အခုဘာလုပ်မလဲဆိုရင်ကျွန်တော်ဘာမှတခြားမလုပ်သေးပဲနဲ့သူ့ကိုတစ်ခါတည်းခုလက်ရှိသူ့ရဲ့အမြင်ကိုလည်းကြည့်ထားမယ်နော်သူ့ကိုတစ်ခါတည်းဘာလုပ်လိုက်မလဲဆိုရင် Subsurface Scattering object အဖြစ်ပြောင်းပလိုက်မယ်ဒီ material template ဖြစ်ပြောင်းလိုက်မယ်အဲ့တော့ဒါလေးကိုနှိပ်ကြည့်လိုက်အောင်အဲ့တော့စောကနော်စောဟာနဲ့ကွာသွားပြီအဲ့တော့ဒီမှာပါလဲဒီမှာပါလဲဆိုအဓိကသူ့ရဲ့လှုပ်ဆောင်ချက်မှာဒီ subsurface color ဆိုရှိတယ်နော် subsurface color ဆိုရှိတယ်သူဒီပုံမှန် gray အရောင်ဖြစ်တယ်နော် default က gray အရောင်နောက်တစ်ခုကပါလေးလို့ဆိုရင် scattering intensity ရှိမယ် okay ဆိုတော့ဒီနှစ်ခုဒီ subsurface scattering ရဲ့ main function ဖြစ်တယ်ကျန်တဲ့ဟာက normal တို့ specular တို့ roughness တို့ AO တို့ကပုံမှန်ဒီ custom မှာပါပြီးတော့ရေဘူးရပါလာမဲ့ဟာတွေ okay အဲ့ဒါဆိုစပြီးတော့တစ်ချက်ချိန်ကြည့်အောင်ဒီမှာ color လေးကိုခဏမေ့ထားပြီးတော့ intensity လေးကိုတစ်ချက်အရင်ချိန်ကြည့်အောင်သူ့ရဲ့ default ပါလာ intensity ကဘယ်လောက်လဲဆိုရင်1ဖြစ်တယ်အဲ့တော့သူ့ကိုတင်ကြည့်လိုက်မယ်နော်သူ့ကိုတင်ကြည့်လိုက်မယ်ဒီ intensity ကိုတင်လိုက်တာနဲ့ဒီ material ကပို့ပြီးတော့ translucent ပို့ဖြစ်သွားတယ်နော်ပို့ပြီး translucent ပို့ဖြစ်သွားတယ်နောက်တစ်ခုသူ့အထဲထဲကနေကျွန်တော်ကြည့်လိုက်ရင်နော်ဒီမှာ lighting second layer နောက်တစ်ခုကနေပြီးတော့အလင်းထွက်နေတဲ့ပုံစံမျိုးလေးဆန်လေးမြင်နေရတယ်နော်အဲဒါဆိုရင်ကျွန်တော်တို့အလင်းကဖောက်သွားဖောက်ပြီးတော့အလင်းကဒီအသီးထဲမှာပဲဆက်ပြီးတော့ဒီ spread out ထပ်ဖြစ်နေတဲ့ feeling မျိုးလေးရတယ်ပို့ပြီး realistic ပို့ဆန်တယ် okay ဒီမှာသူ့ရဲ့ color ကိုသွားကြည့်မယ်အဲ့တော့ color က default မှာ gray အရောင်ပေးထားတယ်အဲ့ဒါကိုကျွန်တော်အခုဒီမှာနော်ကျွန်တော်အနီရောင်ပြောင်းလိုက်မယ်ဒါမှမဟုတ် okay ခရမ်းအောင်အဲ့တော့ဒီအရောင်ကသူနောက်ထပ်
သူ့ရဲ့ second layer မှာထွက်မဲ့အရာဖြစ်တယ်နော်ပုံမှန်ဆိုရင် gray ရှိတဲ့နေရာမှာမှကိုလိုချင်သလိုသူ့ကို color လေးတွေပြောင်းပြီးတော့ထားလိုက်ရင်အခုကိုထားလိုက်တဲ့ color အသစ်ဒီ subsurface color ဒီသူထဲကနေထွက်ပြီးတော့အလင်းထွက်ပေးမယ်ဒါမှမဟုတ်ရင် second layer ရဲ့ color ဖြစ်တယ် okay နော်ဆိုတော့ဒါရပြီဆိုရင်ကိုနောက်ထပ်သူ့ရဲ့ intensity ကို adjust လုပ်ပေးခြင်းအပြင်ကိုလိုချင်တဲ့ effect ကိုရအောင်ပြင်ချိန်လို့ရမယ်ဟုတ်ပြီနော် okay အဲ့လိုပဲဒီဘက်ကဟာလေးတွေကျွန်တော်ချက်ပြန်ပြောင်းကြည့်အောင်လောလောဆယ်သူကဘာဖြစ်နေလဲဆိုတော့ဒီ foliage ဆိုပြီးရှိနေတယ်เนาะဒီ subsurface မရှိခင်တော့ကတော့ဒီလိုမျိုး material တွေဆိုရင်ကျွန်တော်တို့ foliage material နဲ့လုပ်ရတယ်เนาะအဲ့တော့အခုတော့ဘာလုပ်လို့ရပြီလဲဆိုရင်ကျွန်တော်တို့ဘာလုပ်လဲ subsurface scattering သူ့အတူကောက် SSS လို့လည်းခေါ်တယ်ဆိုတော့ okay ဒါပြောင်းလိုက်ပြီဆိုတော့ ਨੇ ဒီမှာသူ့ရဲ့ feeling လေးကစပြီးပြောင်းသွားပြီအဲ့ဒီထဲမှာကျွန်တော်တို့ရဲ့ဒီ subsurface color adjust သွားပြီးတော့ကိုယ်တိုင်းပြန်ပြီးတော့ပြင်မယ် okay အဲ့တော့ဒီနေရာမှာ maybe ကျွန်တော်ဒီအစိမ်းရင်အောင်တစ်ခုထားလိုက်မယ်အဲ့ဒါပြီးဆိုတော့ ਨੇ ကျွန်တော်သူ့ရဲ့ intensity လေးကိုနည်းနည်းပါကစားလိုက်မယ်နော်ဒီနာအထူးသဖြင့်အလင်းထိနေတဲ့နေရာမျိုးတွေဆိုရင်ပို့ပြီးတော့တိတာတယ်နော်အလင်းတွေအထဲထဲကိုအသီးတွေကိုလိုက်ပြီးဖောက်ထွင်းဝင်ရောက်သွားတဲ့ပုံစံမျိုးလို့အထဲထဲမှာလည်းထပ်ပြီးတော့လင်းဟိုဖြစ်နေတယ်ပေါ့နော် okay ဆိုတော့ဒီလိုပုံစံလုပ်ခြင်းအပြင်ဒီ subsurface scattering နဲ့ကျွန်တော်တို့အသီးတွေ jade တွေ human surface တွေအဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ material ကို realistic အတိုင်း create လုပ်လို့ရသွားမယ်ဟုတ်ပြီနော် okay အဲ့ဒါဆိုရင်သူ့ကိုကျွန်တော်တို့ဒီ subsurface scattering ကိုအဲ့လိုမျိုးကတ်ထားပြီးသားပေါ့နော်အဲ့ဒါတွေကိုဘယ်ထဲမှာကျွန်တော်တို့တွားပြီးတော့ SS ထဲမှာဘယ်လိုရိုက်ပြီးရှာလို့ရနိုင်လဲဆိုရင် SSS ဆိုပြီးတော့ရိုက်ပြီးတော့ရှာလို့ရမယ် okay ဆိုတော့ SSS ရိုက်လိုက်တာနဲ့သူ subsurface scattering လုပ်ထားပြီးသားအရာဝတ္ထုတွေကျွန်တော်တို့ဒီဘက်မှာ model တွေပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါတွေတခါရဲထွက်လာလိမ့်မယ် okay ဆိုတော့ဒီမှာကြည့်ရအောင်နော်ဒီမှာ jade border เนาะအဲ့ဒါလေးကိုသွားပြီးတော့ကြည့်အောင်เนาะဒီဟာကို material pick out ကြည့်မယ်เนาะတခါလေသူဒီ subsurface scattering ကို assign လုပ်ပေးပြီးသားဖြစ်တယ်နောက်ပြီးရင်သူ့ရဲ့ intensity ဘာညာတွေကပါထားပုံမှန်ပေါ့เนาะထားပေးပြီးသားအဲ့ဒါကိုကအနေနဲ့ပို့ပြီးတော့လိုချင်တဲ့ဟာမျိုးဆိုရင်ထပ်ပြီးတော့ကစားလို့ရတယ်နောက်တစ်ခု subsurface color ပေါ့เนาะ subsurface color မှာကိုထပ်ပြီးတော့သူ့ကိုထွက်စေခြင်းတဲ့အရာเนาะဒီမှာဆိုရင်ကျွန်တော်တို့သူနောက်ထပ် subsurface color ကဘာဖြစ်လာလဲဆိုတော့ဒီ orange အရောင်လေးဖြစ်သွားပြီဒီထင်မှာကိုကအစိမ်းအောင်ပြန်ခြင်းနေဆိုရင်အစိမ်းအောင်တော့ထားပေးလိုက် okay เนาะဆိုတော့ဒီလိုပုံစံလုပ်ခြင်းအပြင်ကိုရဲ့ access ထဲမှာလဲ subsurface ကတ်ထားပြီးသားနောက်အဲ့လိုမျိုးအရာဝတ္ထုတွေကိုအလွယ်တကူရှာဖွေလို့ရမယ် okay ဆိုတော့ဒါဆိုရင်နောက်တစ်ခုသွားရအောင်နောက်တစ်ခုကဘာလဲဆိုတော့ transparent အကြောင်းပြောမယ် okay transparent အကြောင်းပြောဖို့အတွက်ကျွန်တော်လောလောဆယ်ဒီမှာ play များလေးကိုဒီကျွန်တော်ရဲ့ဒီ scene လေးကိုထည့်လိုက်မယ်နော်လောလောဆယ်ဒီဟာဒီဘာ material မှာကတ်မထားဘူးအဲ့တော့သူ့ရဲ့ material ကိုတွားပြီး pick out ချင်တယ်ဆိုရင် I နှိပ်လိုက်တယ်ကျွန်တော်ပြီးရင်သူ့ရဲ့ material ကောက်လိုက်ဆိုတော့ဒီဟာဒီသူ့ရဲ့ default ပါလာတဲ့custom material template ဖြစ်တယ်သူ့ရဲ့ color က white color ပေးထားပြီးသားကျန်တဲ့ဟာတွေ specular တွေ roughness တွေရှိမယ် okay ဆိုတော့အဲ့ဟာကိုကျွန်တော်ဘာလောလောဆယ်အရင်ပြောင်းလိုက်မယ်ဆိုရင် custom ကနေ transparent ဆိုတာမျိုးကိုပြောင်းလိုက်မယ်ဟုတ်ပြီနော် transparent ဆိုတာကိုပြောင်းလိုက်တာနဲ့သူ့ရဲ့ဟာဒီလုံးဝအလင်းပေါက်သွားမယ်ဟုတ်ပြီနော်အထူးသဖြင့်ဒါကိုကျွန်တော်တို့ glass material တွေအဖြစ်နဲ့သူ့ကိုလည်းသုံးလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီဟာရသွားပြီဆိုရင်ကျွန်တော်တို့ကဆိုပါစို့ကျွန်တော်မှအရင်တော့ model ဒီ import လုပ်ခဲ့တဲ့ဟာတွေဆိုရင်လည်းသူကဘယ်လိုအနေထားရှိနေလဲဆိုရင်ဒီမှာနော် glass ဆိုရင် auto သူကအလင်းပေါက်နေပြီးသားဟာတွေဖြစ်ပြီးသားဖြစ်တဲ့အတွက် transparent အနေနဲ့ဝင်လာတယ်နော် okay ဆိုတော့ဒီ transparent မှာသူကဒီ refraction ဆိုတဲ့အောက်မှာ thickness ဆိုတာလေးပါတယ်အဲ့ thickness ကသူတို့ကဘာလုပ်ပေးထားလဲဆိုတော့ဆိုပါစို့ကျွန်တော်တို့ဒီ modeling software မှာနော် modeling software မှာကျွန်တော်တို့ကမှန် material ကိုဆွဲခဲ့တယ်ဆိုပါစို့အဲ့ဟာကအဲ့မှန် object ပေါ့နော်သူက
thickness မပါဘဲနဲ့ပဲ plane များနဲ့ပဲဆွဲခဲ့မိတယ်ဆိုပါစို့เนาะ thickness မပါခဲ့ဘူးဆိုရင်ဒီထဲမှာလာပြီးတော့ thickness ကို on ပေးလို့ရတယ်ဟုတ်ပြီเนาะအဲ့တော့ဒီမှာကြည့် thickness မရှိတဲ့အတွက်သူဒီဘာဖြစ်နေလဲဆိုတော့သူ့မှာဘယ်လောက်ထူတယ်အထူကျွန်တော်တို့ define လုပ်လို့မရတော့ဘာဖြစ်လဲသူက reflection ရွေ့မြင်ရပြီးတော့သူ့ရဲ့ refraction เนาะဒီ refraction ကိုအောက်ကအလင်းပေါက်သွားတဲ့ဟာကိုအလင်းဖောက်ထွက်နေတဲ့ဟာကိုမမြင်ရတော့ဟုတ်ပြီနော်အဲ့လိုအခါမျိုးတွေမှာဆိုရင်ဘာလုပ်ပေးရလဲဆိုတော့ကျွန်တော်ဒီ thickness ဆိုတဲ့ function လေးကို on ပေးလိုက်တာ ਨੇ သူ့ရဲ့အောက်ကအလင်းဖောက်ထွက်ပြီးတော့မြင်နေရတဲ့ဟာတွေကသူကပြပေးလိုက်ပြီ okay အဲ့တော့ဒီအနေထားမှာဒါဆိုရင်ကျွန်တော်တို့က transparent ကိုပြောင်းပေးပြီးတော့ဒီ thickness လေးထည့်ပေးလိုက်တဲ့ ਨੇ သူဒီပုံမှန်ဆိုရင် glass material ဆန်းဆန်းရမယ် okay အဲ့တော့ base color ကိုတွားရအောင် base color မှာကျွန်တော်တို့ base ရဲ့ color သူ့ရဲ့ color ကိုပြောင်းပေးတာပုံမှန်ကတော့အဖြူဆိုရင်တော့ pure white ဖြစ်မယ်အဲ့တော့ color ကိုကြိုက်တယ်လို့ color ကိုပြောင်းလို့ရတယ် base color အဲ့တော့ဒါက base color ရိုးရှင်းပဲအဲ့တော့ကိုယ်မှာတကယ်လို့ mapping သုံးချင်တယ်ဆိုရင် base color map မှာဒီကနေလာပြီးတော့ကိုယ့်ရဲ့ mapping ကိုလာထည့်လို့ရမယ် okay ဆိုတော့ဒါက base color map ရဲ့ function ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ normal ကတော့တီးပြီးသားအတိုင်းပဲကိုယ်သူ့ကိုဒီ bump ဘာညာဖောင်းကြွလေးတွေထည့်ချင်တယ်ဆိုရင်ဒီထဲမှာလာပြီးတော့ထည့်လို့ရတယ် mapping သုံးချင်လည်းရတယ်နောက်တစ်ခု specular ဆိုတော့ဒီကိုရဲ့ဒီ transparent material ရဲ့ reflection ကိုပေါ့နော် reflection ကိုကျွန်တော်တို့ထိန်းချုပ်လို့ရတယ်1ဆိုရင်သူဒီလုံးဝအလင်းအရန်ပြန်မယ်လုံးဝspecular value 0ဆိုရင်သူဒီဘာမှအလင်းမပြန်တော့ဘူးဆိုတော့ဟုတ်ပြီနော်ကိုယ့်ရဲ့ material ကဘယ်လို object အမျိုးအစားမျိုးလေးပုံမူတည်ပြီးတော့ specular ရဲ့ value ကိုထားပေးရတယ်နောက်တစ်ခုတော့ refraction မှာကကျွန်တော်တို့ပုံမှန် glass ရဲ့ပေါ့နော်ဒါဆိုပါတော့ဒါဒီ glass material ဆိုပါတော့အဲ့ glass material ရဲ့ refraction တန်ဖိုးကဘယ်လောက်ရှိလဲဆိုရင်ပုံမှန်အားဖြင့် glass ရဲ့ IOR index of refraction က 1.5 ဝန်းကျင်မှာရှိတယ်နော်1.5 to 1.6 ဝန်းကျင်မှာရှိတယ်အဲ့တော့သူ့ရဲ့ default value က 1.52 ဆိုပြီးပေးထားတယ်ဆိုတော့ဒါက glass ရဲ့ refraction ကိုပေးလိုက်တဲ့သဘောပဲဆိုတော့ဒီကောင်နဲ့အဆင်ပြေတယ်ပေါ့နော်ဟော glass အနေနဲ့သုံးချင်1.52 အနေနဲ့သုံးလို့ရတယ်အဲ့တော့တကယ်လို့ကိုကသူ့ကိုရေအဖြစ်နဲ့ပေါ့နော်ဆိုပါစို့ရေအဖြစ်နဲ့သုံးချင်တယ်ဆိုရင်တော့သူ့ကို 1.33 ဆိုပြီးထားပေးရတယ်နောက်တစ်ခု diamond အနေနဲ့သုံးချင်တယ်ဆိုရင် 2.40 IOR value ရှိမယ်အဲ့တော့တကယ်လို့ဒါကျွန်တော်တို့ကဒီဟာကို refraction တန်ဖိုး1ထားမယ်ဆိုရင်ပေါ့နော်ဒီ1ထားခဲ့မယ်ဆိုရင်သူဒီ refractive value မရှိတော့ဘူးเนาะသူအလင်းရိုင်မှုမရှိတော့ဘဲနဲ့သူဒီလုံးဝအလင်းမရိုင်တော့တဲ့အနေအထားဖြစ်သွားမယ်ဟုတ်ပြီเนาะဆိုတော့ဒါဆိုရင်ကျွန်တော်တို့ကဒီ transparent material က straight forward ပါပဲအဲ့တော့ဒီထဲမှာ roughness ဆိုတာတော့ရှိတာပေါ့เนาะ roughness ကပါလဲဆိုတော့ကျွန်တော်တို့မှာတခုခုဆိုပါစို့နည်းနည်း blur ဖြစ်ချင်တာမျိုးတွေပါလေဆိုရင်ကျွန်တော်တို့ကသူ့ကို roughness ကိုတင်ပေးလိုက်လို့ရတယ်ဟုတ်ပြီเนาะအဲ့တော့သူ့ကိုကြမ်းတန်smooth မဖြစ်ချင်တဲ့အနေထားမျိုးလိုချင်နေဆိုရင်တော့ roughness ကိုတင်ပေးရလိမ့်မယ်ပုံမှန်ဖြစ်တော့အလင်းပေါက်တဲ့ဟာတွေမှာဆိုရင် roughness မှန်လို့ဟာမျိုးတွေမလို့ဘယ်တိုင်းမှာလို့မလဲဆိုတော့ကျွန်တော်တို့သူ့ကိုဒီ frosted glass ပေါ့နော်ဒါမှမဟုတ်ရင်လည်း decal အဲ့လိုအားမျိုးတွေအတွက်ဆိုရင်ကျွန်တော်တို့ကဒီ blur value ဒါမှမဟုတ်ရင် roughness value ကိုတင်ပေးရလိမ့်ရှိတယ်အဲ့တော့သူတို့ recommend ပေးထားတာတော့တကယ်လို့ frosted glass တွေကိုသုံးချင်တယ်ဆိုရင်တော့သူတို့ရဲ့ library မှာပါတဲ့frosted glass တွေကိုအဓိကထားပြီးတော့သုံးဖို့သူကတော့တိုက်တွန်းထားတယ်ပေါ့နော်ဆိုတော့ဒါဆိုရင်လည်းကျွန်တော်ရဲ့ glass ကိုဒီဘာထည့်ပေးထားလဲဆိုရင် watermark glass ဆိုပြီးတော့ဒီ library ထဲကနေကျွန်တော်ဆွဲပြီးတော့ခေါ်ထည့်ထားတယ်အဲ့တော့သူဒီအပြင်ကနေမိုးရွာပြီးမှန်ကိုမိုးရေထိနေတဲ့ပုံစံမျိုးလို့ပေါ့နော်ဆိုတော့သူဒီလည်းဘာ material ဖြစ်တယ်ဆိုရင် transparent material ဖြစ်တယ်အဲ့ထဲမှာသူကဘာနဲ့ကစားထားလဲဆိုတော့ဒီ roughness ကို mapping လာထည့်ပေးထားတယ်ဒီလိုဘိုးရေစက်ပုံစံမျိုး mapping အဲ့လိုမျိုးလုပ်ခြင်းအပြင်ဒီ pattern ကိုလာပြီးထိန်းချုပ်တယ်အဲ့လိုပဲ normal map ထည့်ထားတဲ့အတွက်သူ့ကိုလည်းအဖောင်းအကြွကိုသွားပြီးတော့ control လုပ်လို့ရမယ်ဟုတ်ပြီနော်နောက်တစ်ခုဒီမှာဆိုရင်တော့ refreshing က 2.5 အထိတင်ပေးထားတယ်เนาะသူက2.4 ဆိုရင်တော့ diamond ရဲ့
IOR အဲ့ဆို diamond ထက်ပို့ပြီးတော့ဒါလောလောဆယ်ထည့်ပေးထားတဲ့အနေထားပေါ့နော်အဲ့ဒီအတွက်ရေတော့ solid sensor မျိုးဖြစ်ချင်တဲ့အတွက်သူက 2.51 ထိတောင်ထားပေးထားတယ် okay အဲ့တော့ဒါက is okay ဒါက preset လုပ်ပြီးသားအရာတစ်ခုဖြစ်တဲ့အတွက်အဲ့တိုင်းပဲလောလောဆယ်ထားခဲ့ဆိုတော့ဒါရဆိုရင်ကျွန်တော်တို့ဒီ transparent material template အကြောင်းကိုရပြီဆိုတော့ transparent material ပြီးရင် water ကိုသွားရအောင်နော်ဆိုတော့အရင်ဆုံးကျွန်တော်တို့ custom ပြန်ထားလိုက်မယ်နော် custom မှာပြန်ထားလိုက်မယ်နောက်တစ်ခုသူ့ကိုဘာဖြစ်ပြောင်းလိုက်မလဲဆိုရင်နော်သူ့ကို water ဆိုပြီးကျွန်တော်ပြောင်းလိုက်မယ် okay ဆိုတော့ဒီမှာကြည့်ရအောင်နော်ဆိုတော့ water ပြောင်းလိုက်တာနဲ့ဘာဖြစ်သွားလဲဆိုတော့သူဒီရေပုံစံဖြစ်သွားတယ်ဟုတ်ပြီနော်ရေပုံစံဖြစ်သွားတယ်အဲ့ဒီနေရာမှာကျွန်တော်တို့က base color ရှိတယ် base color map ရှိတယ်အဲ့တော့ကိုကcolor တစ်ခုခုပြောင်းခြင်းနဲ့ဆိုရင်ဒီ base color ကနေလာပြောင်းလို့ရတယ်အဲ့တော့ default ကတော့ white အဖြစ်သုံးတယ်ဆိုတော့ဒီ water ရဲ့အကြောင်း water အကြောင်းကိုလုပ်မယ်ဆိုရင်တော့ကျွန်တော်တို့ဘာကို on ထားပြီးဖို့လုပ်မလဲဆိုရင်ဒီ display မှာဒီ real time ပေါ့နော် real time လေးကို on ထားပြီးမှရမယ်okay real time on မထားဘူးဆိုရင်ဒီရေကို animation လုပ်တဲ့ animate ဖြစ်နေတဲ့ဟာကိုမမြင်ရအောင်အဲ့ဒီအတွက်ကိုကသူ့ရဲ့ pattern တွေကိုကောင်းကောင်း adjust လုပ်လို့မရဘူးအဲ့လိုမျိုးနေရာမှာဆိုရင်ကျွန်တော်တို့ဒီ real time on ပေးထားမှရမယ်အဲ့ဒါကြောင့်မှသာလေဒီ water material ဒီအလုပ်ကောင်းကောင်းလုပ်မယ်ပြီးရင်သူ့ကို adjust ကောင်းကောင်းလုပ်လို့ရမယ်ဆိုတော့ဒီမှာစပြီးချိန်ရအောင်ဆိုတော့ဒါကရေဆိုတော့ okay normal ကတော့တည့်ရဲ့အတိုင်းပဲ band ပါညာဟုတ်ပြီပြီးရင် specular ကလည်းသူ့ရဲ့ reflection value ကို reflection တန်ဖိုးကိုချိန်အဲ့တော့လောလောဆယ် 0.3 အဲ့တော့ရေရဲ့ reflection value နော်ရေရဲ့ reflection value ကဟိုအရင်တစ်ခေါက်ပြောခဲ့ဘူးတယ်သူက 0.25 ရှိတယ် okay နော်ဆိုတော့ကျွန်တော်တခါတည်း 0.25 ဆိုပြောင်းခဲ့လိုက်မယ်လားရေဟုတ်ပြီနော်ဆိုတော့နောက်တစ်ခုရေရဲ့ reflection tempo က IOR ကဘယ်လောက်ရှိလဲဆိုရင် 1.33 ရှိရဆိုတော့ဒါဒီ default မှာပါလာတာဒီမှန်တယ် correct ပေါ့နော်ဆိုတော့ဒီဟာကိုထိစရာမလိုတော့အဲ့မှာရေမှာအဓိကလှုပ်ဆောင်တဲ့အချက်နှစ်ချက်ရှိတယ် flow velocity ဒီ flow velocity ဆိုတာဘာကိုပြောချင်တာလဲဆိုဒီရေလှိုင်းရဲ့ပေါ့နော်လှုပ်မှုကိုသူ့ရဲ့ velocity ကိုမြန်နှုန်းနေအဲ့ဒါတွေကို value များလေ velocity များလေ velocity များလေရေကမြန်လှုပ်လေအဲ့တော့ရေကိုနည်းနည်းလေးပဲလှုပ်တယ်ဆိုရင်လေးပဲထားခြင်းနဲ့ဆိုရင်သူ့ရဲ့ value ကိုနည်းနည်းလေးထားပေးလိုက်ပါ okay နော်ဆိုတော့ဒါက velocity ရဲ့ value okay ဒါ movement ပေါ့နော်အဲ့ဒါမျိုးလို့ပြောရမှာ animation ရဲ့ movement speed ကိုပြောတာဆိုတော့အဲ့ဆိုရင် depth အဲ့ဒါကရေကဘယ်လောက်နှိမ့်လဲဘယ်လောက်နက်တယ်လဲပေါ့နော်ဘယ်လောက်နက်တယ်လဲဘယ်လောက်တိမ်တယ်လဲဆိုတဲ့ဟာကိုဒီ depth နဲ့တွားပြီးတော့ကစားတယ်ဆိုတော့ကိုက depth value နဲ့လေdepth value နဲ့လေရေကတိမ်နေရေကတိမ်တဲ့အတွက်ကြည်လေးနဲ့မြင်ရမယ်အဲ့တော့ကိုကတကယ်လို့ရေကန်နေပါလေဆွဲလို့ရှိရင်တော့တေချာပါအောက်ကဟာကြီးတို့သူ့ရဲ့ကျမ်းမြင်ကိုမြင်နေရမယ်ရေထဲမှာဘာရှိလဲဆိုတဲ့ဟာကိုကိုကတေချာဆွဲခဲ့မှသူ့ရဲ့အောက်မှာမြင်နေရမယ် depth ကိုနော်လမ်းပြီးတော့တေချာမြင်နေရမယ်မဟုတ်ဘူးအောက်မှာဘာ model မှာကောင်းကောင်းမဆွဲခဲ့ဘူးဆိုရင်နော်ဒီလိုမျိုးတိမ်တဲ့ရေမျိုးတွေမှာဆိုရင်ဟာလာဟင်းလင်းဖြစ်နေတတ်တယ် okay ဆိုတော့ depth ကရေရဲ့အတိမ်အနက်ကို define လုပ်ပေးတာအဲ့တော့ depth များလေရေဒီပိုနှက်လေအဲ့တော့ရေနှက်တဲ့အတွက်သူကဒီမှာကြည့်လိုက်တဲ့အောက်ကိုလည်းလှမ်းပြီးမမြင်ရတော့ဘူးမပေါက်တော့ဘူးနောက်တစ်ခုဘာဖြစ်လဲဆိုရင်သူကနည်းနည်းလေးမှောင်သွားတယ်ပေါ့နော်ရေရဲ့ depth ကနက်လေ color ကပို့ပြီးတော့မှောင်လာတယ်နော်ရေပို့ပြီးတော့အရန်ညက်တဲ့နေရာမျိုးဒီမှာဆိုရင်ဘာမှမမြင်ရအောင်အဲ့ပုံစံမျိုးပေါ့နော်အလင်းမှာ travel မလုပ်နိုင်တော့တဲ့သဘောမျိုးဒါရပြီဆိုရင်ကျွန်တော်တို့ရေရဲ့ line ရဲ့ pattern ပေါ့နော်ဒီ wave ရဲ့ size ပေါ့အဲ့အမျိုးပြောရမှာ wave ရဲ့ size ကို UV ကနေသွားပြီးတော့ကျွန်တော်တို့သူ့ကိုကစားပြီးမှရမယ်လောလောဆယ်သူက stretch မှာပေါ့နော် stretch မှာ1နဲ့ပေးထားအဲ့တော့ကျွန်တော်တကယ်လို့သေး stretch ကိုနည်းနည်းလေးခြုံလိုက်မယ်ပေါ့နော်ခြုံလိုက်မယ် okay ဒါဆိုရင်ရေလှိုင်းရဲ့ size အရန်ကြီးသွားတယ်ဆိုတော့အဲ့တော့ထပ်ပြီးတော့1ကိုပြန်ထားလိုက်မယ်ပြီးရင်1ရဲ့ထပ်ပြီးတင်ကြည့်အောင် stretch value များလေကျွန်တော်တို့ line လေးကတဖြည်းဖြည်းနဲ့သေးလာပြီနော် size ပေါ့ရေရဲ့ size လေးကသေးလာပြီအဲ့တော့ maybe ဒီကောင်50လောက်ထားချင်ဘယ်လောက်ဖြစ်မလဲနော်ဒါဆိုရင် line လေးကတော်တော်ကိုသေးသွားပြီဟုတ်ပြီနော်အဲ့တော့ဒီမှာ maybe 30လောက်ထားကြည့်မယ်
30လောက်ဆိုရင်တော်တော်ကောင်းကောင်းမြင်နေရပြီ okay ဆိုတော့ဒါဆိုရင်ရှည်ရဲ့ size တွေကိုကျွန်တော်တို့ဘယ်လိုချိန်ရမလဲဆိုတော့သိပြီ offset ကဒီနေရာမှာမလိုအပ်ပါဘူး rotation နဲ့အဲ့လောက်ကြီးမလိုအပ်ဘူးအဓိကကျွန်တော်တို့ဒီအဲ့ stretch size လေးကို UV size လေးကိုချိန်ပေးခြင်းအပြင်ကျွန်တော်တို့သူ့ကိုကောင်းကောင်းsize ကို adjust လုပ်လို့ရမယ် alright okay ဒါလို့ဆိုရင်ကျွန်တော်တို့ဒီ water template အတွက်ကဒါလို့ဆိုရင်လုံလောက်ပါပြီတော့ကိုယ့်ကိုစမ်းပြီးတော့ကစားကြည့်ပေါ့နော် okay နောက်တစ်ခုသွားရအောင်နောက်တစ်ခုကဘာလဲဆိုတော့ car paint နောက်တစ်ခုကဘာလဲဆိုတော့ဒီဘက်မှာ car paint အဲ့ဒီမှာကြည့်မယ်နော် car paint အဲ့သူ့ရဲ့ car paint ဆိုတဲ့အတိုင်းပဲသူဒီကျွန်တော်တို့ရဲ့ဒီမှာထားမယ်အရာဝတ္ထုပေါ့နော်ရှိမယ်အရာဝတ္ထုဒီကားတွေမှာကျွန်တော်တို့ paint လုပ်ထားတဲ့ပုံစံမျိုးတိုင်းကားတွေ body မှာ paint လုပ်ထားရင်ဆိုတော့ဟိုသူ့ရဲ့ပုံမှန်မူရင်းအရာတစ်ခုပါတယ်နောက်တစ်ခုအဲ့အပြင်သူကပါသေးလဲဆိုရင်ဥပမာဆိုတော့ကျွန်တော်ဒီဟာကိုအနီရောင်ပြောင်းလိုက်မယ်โอเคဒါရပြီဆိုရင်သူ့ကိုဘာလုပ်လို့ရသေးလဲဆိုကားတွေမှာဆိုရင်လည်းသူ့ကို body color အဝါရောင်ဆိုရင်ဒါမှမဟုတ်အနီရောင်ဆိုရင်အဲ့အပေါ်မှာနောက်ထပ် like ဒါမှမဟုတ်အဲ့လို coating နောက်တစ်ခုပါသေးတယ်အဲ့ coating effect လို့ရအောင်လို့ကျွန်တော်တို့ကဒီ car paint ဆိုတဲ့ material template ကိုသူတို့ကပေးထားခြင်းဖြစ်တယ်ဆိုတော့ဒီဟာကိုလည်း car paint နဲ့ကစားကြည့်အောင် okay ဆိုတော့ဒါရပြီဆိုရင်သူဒီ custom ဖြစ်နေတယ်အဲ့တော့သူ့ကိုဘာလုပ်လိုက်မလဲဆိုရင် car paint အဖြစ်ပြောင်းလိုက်မယ် okay car paint အဖြစ်ရောက်သွားပြီဆိုတော့ねကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်သူ့ရဲ့ specular ကဒါရိုးရိုး specular เนาะနောက်ထပ် layer ရဲ့ specular မဟုတ်သေးဘဲနဲ့သူ့ရဲ့ specular ကိုကျွန်တော်နည်းနည်းလေး show လိုက်မယ် roughness ကို show လိုက်မယ်အဲဆိုရင်သူဒီဒီလိုမျိုးပုံစံရမယ်အဲ့အထဲမှာကျွန်တော်တို့ metallic ဒါဖြစ်မှုမဖြစ်မှုဒါတွေကိုကျွန်တော်တို့ auto ခဏလေးပေးဖယ်ထားလိုက်မယ်ဒီမှာကြည့်အောင်နော် clear coat clear coat သူ့နောက်ထပ် layer တစ်ခုထပ်တင်လိုက်မယ်ပြီးရင်အဲ့ဟာ layer တင်ပြီးဆိုရင်ဒီကောင်ဒီသူ့ရဲ့ reflection ပဲအဲ့တော့သူ့ကိုဘယ်လောက်ပြောင်းခြင်းတည်းဟုတ်လား0ဆိုရင်တော်တော်လေးဒါပြောင်းအောင်မယ်အဲ့တော့0မဟုတ်ဘူးနောက်ထပ် roughness clear coat roughness value တင်လိုက်တာ ਨੇ သူဒီအပေါ်က layer ဒီအရင်မပြောင်းတော့ဘူးเนาะဟိုကျွန်တော်တို့ဒီ matte finish ဆန်မျိုးလေးအပေါ်ကနေ cover အုပ်ပေးထားတဲ့ပုံစံဖြစ်မယ်ဆိုတော့ဒီလို feeling မျိုးရခြင်းနဲ့ဆိုရင်ဒီလိုပုံစံမျိုးလုပ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီcar paint template ကိုသုံးမှရပါလိမ့်မယ် okay ဆိုတော့ဒီလောက်ဆိုရင်ဒီဟာကရပြီ okay နောက်တစ်ခုက displacement ကိုတွားရအောင်ဆိုတော့ဒီမှာအရင်ဆုံးကျွန်တော်ဘာမှcustom ကိုပြန်ပြောင်းလိုက်မယ်နော် custom ကိုပြောင်းလိုက်မယ် custom ကိုပြောင်းပြီးတော့ဟိုမှာကျွန်တော်တို့ဟိုအရင်ကကျွန်တော်ပြခဲ့တယ်နော်ပြီးခဲ့တဲ့ဘက်မှာကျွန်တော်ပြခဲ့တဲ့ဟိုဟာလေးကိုတော့ကြည့်ရအောင်ဒီ batch import PBR texture ပေါ့နော်အဲ့တော့ PBR texture တွေကို import လုပ်ရအောင်ဆိုတော့ PBR texture တွေကိုဘယ်မှာရနိုင်မလဲဘယ်မှာ download လုပ်လို့ရမလဲဆိုရင်ဒီ quicksell ပါတော့ဒီ quicksell.com မှာရှိတယ်ကိုက account တစ်ခုလုပ်ထားလိုက်ပါပြီးရင်ဒီ quicksell.com ကနေ bridge ဆိုတဲ့ application လေးကို download လုပ်လိုက်မယ်နော် download လုပ်လိုက်ပြီးရင်ကျွန်တော်တို့သူမှာ 3D access 3D model တွေ download လုပ်လို့ရမယ်ကျန်တဲ့ဟာတွေပေါ့နော်တခြား plans တွေနော် surface တွေ decals တွေအဲ့ဒီအကုန်လုံးကိုဒီထဲကနေ PBR material တွေ download လုပ်လို့ရမယ်အဲ့ထဲမှာဒီ surface ဆိုရင်ကျွန်တော်အထူးသဖြင့် texture တွေပေါ့နော်ဆိုတော့အဲ့ဟာတွေထဲကနေကျွန်တော်လိုချင်တဲ့ material တွေကိုတွားပြီးတော့ download လုပ်လို့ရတယ်အဲ့ဒီဟာတွေကဘယ်လိုပါလာလဲဆိုရင်ကျွန်တော်တို့ဒီလိုမျိုး LB2 เนาะ LB2 ဆိုတာဒီ diffuse map ကိုပြောတာပြီးရင် AO ဆိုတာက ambient occlusion ကိုပြောတာအဲ့တော့ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့တွားပြီး download လုပ်ထားတဲ့ PBR material တွေကိုဒီကနေကျွန်တော်တို့ batch import လုပ်ရအောင်အဲ့တော့ကျွန်တော် LB2 ယူမယ် AO ယူမယ်ပြီးရင် specular ယူမယ်ပြီးရင် roughness ယူမယ် okay ပြီးဆိုရင် normal ယူမယ်အဲ့ပြီးဆိုရင် displacement ယူမယ်ဆိုတော့ဒီဟာတွေကိုလိုချင်တာတွေကို open လုပ်လိုက်မယ်တော့ဒီမှာသူကတော့ incorrect ပေါ့နော်ဒီဘာကြောင့်လဲဆိုတော့နာမည်ပေးထားတာတွေကသူ့ရဲ့ system အတိုင်းမဟုတ်တဲ့အတွက်မှားကောင်းမှားမယ်ဆိုတာကိုပြောတာ okay ပြဿနာမရှိဘူး continue လုပ်လိုက်မယ်ဆိုတော့ okay ဒါဆိုရင်ဒီမှာကြည့်ကျွန်တော်တို့ရဲ့ဟာဒီမဖြစ်သွားပြီလေအခုဒီ texture ဖြစ်သွားပြီဟုတ်ပြီနော်ဆိုတော့ဒီ texture ဖြစ်သွားပြီအဲ့ထဲမှာကျွန်တော်တို့ရဲ့ဒီ color map ပေါ့နော်ဒီ base color map မှာကျွန်တော်တို့ LB2 ဆိုတဲ့ဟာပါမယ် normal ထဲမှာ normal map ပါမယ်
specular ပါမယ်ဟုတ်ပြီနော် specular ပါမယ်ပြီးရင် roughness ပါမယ် okay ပြီးရင်ambient occlusion ပါမယ် alright ဒါရသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်လိုက်မလဲဆိုတော့သူ့ကို custom ကနေ displacement ပြောင်းလိုက်မယ်ဟုတ် displacement လည်းပြောင်းလိုက်တဲ့အခါမှာသူဒီကြွတက်လာလိမ့်မယ်ဟုတ်ပြီနော်ပို့ပြီးကြွတက်လာလိမ့်မယ်အဲ့တော့ this မှာကျွန်တော်တို့ဘာလုပ်လိုက်ဆို displacement လည်းပါလာတဲ့အခါမှာသူ့ကိုဘာလုပ်လို့ရမလဲဆိုတော့ကျွန်တော်ဒီမှာ displacement height ကိုသူ့ရဲ့ displacement map ကို loading ခေါ်သုံးလိုက်မယ်ဟုတ်ပြီနော် loading ခေါ်သုံးလိုက်ပြီးတိုင်းလိုက်ပြီးဆိုတာနဲ့မကြည့်နော်displacement value ဒီ highest က number 1 1အထိကျွန်တော်တို့ highest point အထိတင်လို့ရမယ်အဲ့ဒီမှာစောစောက displacement map မပါခင်တော့အကိုလုံးကြီးကြွတက်လာတယ်နော်အဲ့ဒီ displacement map လည်းတင်လိုက်တဲ့အခါမှာဘာဖြစ်လာလဲဆိုကြွတဲ့အရာလေးပဲကြွလာတယ်အခုဆိုရင်ဒီကအပင်လေးတွေကြီးပဲသူကကြွလာတယ်နော်အခုဆိုရင်ကြည့်ရအောင်နော်အပင်လေးတွေကြီးပဲကြွလာတယ်စောစောကတစ်ပြင်လုံးကြွတယ်အခုကအပင်လေးတွေကပို့ပြီးတော့ကြွလာတယ်နော်အပင်လေးတွေပို့ပြီးတော့ကြွလာတယ်ဟုတ်ပြီနော်အဲ့လိုပုံစံနဲ့ကျွန်တော်တို့ကဒီလိုမျိုးကြွတက်ပြီးတော့တကယ်ကိုအဲ့လိုဒီ 3D effect ဆန်ဆန် mapping တွေ PBR mapping တွေရှိတဲ့ဟာမျိုးဆိုရင်ကျွန်တော်တို့သူ့ကိုဒီ displacement map အနေနဲ့လာပြီးတော့သုံးလို့ရှိတယ်ပြီးကျွန်တော်တို့မှာဒီ mapping တွေတော့ကောင်းကောင်းရှိဖို့လိုအပ်တယ်เนาะ PBR mapping တွေရှိဖို့လိုအပ်တယ်အဲ့ဒါတွေလိုတယ်ဆိုရင်စောစောကကျွန်တော်တို့ဒီ quiz bridge မှာเนาะဒီ bridge မှာတွားပြီးတော့အကုန် download လုပ်လို့ရတယ်ဟုတ်ပြီเนาะ alright ဒါရပြီဆိုရင်နောက်တစ်ခုတွားရအောင် displacement ပြီးတော့ပါလဲcloth ပေါ့နော် displacement ပြီးတော့ cloth material တွားရအောင်ဆိုဒီမှာ fabric လေးကျွန်တော်ထည့်ထားခဲ့တယ်ဆိုတော့ဒီဟာလေးကိုကြည့်ရအောင်သူဒီပုံမှန်သူ့မှာတော့ဒီ base color map တွေပါမယ်โอเคကျန်တဲ့ကိုက specular ဘာညာချိန်ရရှိရချိန်လို့ရတယ်အဲ့ဒီထဲမှာကျွန်တော်ဘာလုပ်လိုက်မလဲဆိုရင်တော့သူ့ကို custom ကနေ cloth ဆိုပြီးပြောင်းလိုက်မယ်โอเคဆိုပြီး cloth ဆိုပြီးပြောင်းလိုက်တာ ਨੇ သူ့မှာဘာ effect ပါလာလဲဆိုတော့ဒီopposite ပါမယ်နောက်တစ်ခုကကြတော့ fall off ဆိုပြီးပါမယ် fall off ကဘာလို့လုပ်ပေးသလဲဆိုတော့ဒီမှာကျွန်တော်တို့ဒီ width လေးကိုတွားပြီးတော့ shadow ရယ် highlight ရယ်ပေါ့နော် highlight ထိတဲ့နေရာတွေဒီကျွန်တော်တို့ fabric တွေမှာဆိုရင်ဒီလိုမျိုးထိတဲ့နေရာတွေဒီနည်းနည်းလေးဖွေးလေးဖြစ်နေမယ်အဲ့ပုံစံမျိုး effect မျိုးကိုကျွန်တော်တို့ဒီမှာလာသုံးခြင်းနေဆိုရင်ဒီ cloth template ကနေလာပြီးသုံးရတယ်เนาะကျွန်တော် 3D Max မှာဆိုရင် fabric texture တွေလုပ်မယ်ဆိုရင်လည်းသူတို့ကိုဒီ fall off နဲ့လာပြီးတော့ကစားပေးရလိမ့်ရှိတယ်။နောက်တစ်ခု opacity lower value ဆိုရင် transparent ကပို့ပြီးတော့ transparency ဖြစ်မယ်။အဲ့မှာဆိုရင်ကျွန်တော်ဒီစကားပေါက်ပုံစံမျိုးလေးတွေသူကဖြစ်လာလိမ့်မယ်။ဟုတ်ပြီနော်။ lower value ထားလေသူဒီ transparent ပို့ဖြစ်လေ။ဟုတ်ပြီနော်။အဲ့တော့ဒီနေရာမှာကျွန်တော်တို့ကသူ့ကို transparent မလိုချင်တဲ့အတွက်လောလောဆယ် opacity လောလောဆယ်လက်ရှိ1ပဲထားလိုက်မယ်နော်။အဲ့တော့အဲ့တိုင်းထားလိုက်ဘာမှ map မပါဘူးဆိုရင်သူဒီ open ဖြစ်မယ် okay ဆိုတော့အဓိက function ကတော့အဲ့ဒါတွေပဲကို့မှာတကယ်လို့ opacity map ရှိခဲ့ရင်ဒီကနေဝင်ပြီးထည့်လိုက်ရင်ကိုလိုချင်တဲ့ custom ဟာကိုလုပ်လို့ရမယ်ဟုတ်ပြီနော်ဆိုတော့ဒါဆိုရင် cloth ကဒီလောက်အတွက်ကလုံလောက်ပြီဆိုတော့ဒါရသွားပြီဆိုရင်သူ့ကိုကျွန်တော်တို့ဘာလုပ်လိုက်လဲဆိုတော့ custom alpha နော် custom alpha ထားမယ်ပြီးရင်လိုအပ်တဲ့ကိုလိုချင်တဲ့ color ကိုဒီမှာလာပြီးတော့ adjust လုပ်ပါokay ဒါရသွားပြီ तू ကဘယ်လိုဟာတွေအတွက်အဓိကလုပ်ပေးထားခြင်း mesh တွေเนาะအထူးသဖြင့် mesh တွေနောက်တစ်ခုကအဲ့လိုမျိုး fabric ဆိုရင်အဲ့လိုအပေါက်တွေပါမဲ့ဟာမျိုးလေးတွေเนาะဒါမှမဟုတ်စကားခွက်တွေနောက်ခုနလိုဒီကျွန်တော်ရဲ့ဒီ step chair မှာဆိုရင်လည်းသူတို့ဒီ custom alpha အဖြစ်နဲ့သုံးထားတယ်နောက်တစ်ခုဒီဘက်မှာဒီ redden divider မှာပေါ့เนาะဒီscreen မှာဆိုရင်လည်းဒီ written screen မှာဆိုရင်လည်း custom alpha နဲ့သုံးထားတယ်အဲ့တော့ custom alpha မှာဘာကအဓိက function လဲဆိုရင် opacity map ဒီအဓိကဖြစ်တယ် opacity map ကိုကျွန်တော်တို့က mapping တစ်ခုခုသွားပြီးတော့ထားကြည့်အောင်နော်ဟောဒီ holes လေးလာပြီးထားလိုက်ရအောင်ဟောဒီမှာဆိုရင်ဒီလားပေါက်သွားပြီအဲ့တော့သူရဲ့ size ကိုကျွန်တော်ဒီကနေ UV ကနေလိုက်ပြီးတော့ချိန်ရအောင်ဒါကို20လောက်ထားကြည့်လိုက်မယ်โอเคဆိုတော့ဒါဆိုရင်တွေ့လားသူဒီအပေါက်စကားပေါက်ပါတဲ့ဟာဖြစ်အဲ့တော့ဒီနေရာမှာ mapping ကိုယ့်ရဲ့ opacity map ရဲ့ resolution ကောင်းရင်ကောင်းလို့သူတို့ဒီလိုမျိုး jacket ပေါ့နော်ဒီလို pixelated တွေမဖြစ်တော့ဘဲနဲ့တကယ်ကောင်းမွန်ထွက်လာလိမ့်မယ်
okay right ဒါမျိုးလုပ်ခြင်းအပြင်ကျွန်တော်တို့ဒီမှာ perforated band နဲ့တို့เนาะအခုလိုမျိုးဒီအပေါက်တွေပါတဲ့အရာဝတ္ထုတွေ material တွေကိုဖန်တီးလို့ရ okay ဆိုတော့ဒါကရိုးရှင်းပါပဲဟုတ်ပြီเนาะဆိုတော့ဒါရပြီဆိုရင်နောက်တစ်ခုသွားရအောင် video ဒီ video ကဘာအတွက်လဲဆိုတော့အထူးသဖြင့်သူဒီ TV screen တွေအတွက်လုပ်ပေးထားတာဖြစ်တယ် TV screen တွေကိုမှကျွန်တော်တို့video လေးတွေ play လုပ်နေတဲ့ပုံစံမျိုးတွေလိုချင်နေဆိုရင်သူ့ကိုဒီ video ဆိုတော့ရွေးလိုက်မယ်ရွေးပြီးဆိုတော့ကျွန်တော်တို့ကသူဒီ emmisive color တခါလဲပါလာပြီးသားဖြစ်တယ်သူ့ intensity ဒီဘက်မှာလာပြီးတော့ချိန်ပေးလို့ရတယ် okay အဲ့ဒါပြီးရင်ဒီမှာ video ဆိုတဲ့နေရာမှာကျွန်တော်တို့သူ့ရဲ့ကိုပြချင်တဲ့ video ကိုဒီမှာလာပြီးတော့ထည့်လိုက်ရုံပဲเนาะအဲ့ဟာဒီ MP4 format ဒီမှာ MP4 format ရမယ် AVI format ရမယ် WMV format ရမယ်အဲ့ဒီ၃ခုတွေကကြိုက်တဲ့ဟာဖြစ်ပါစေရတယ်ဟုတ်ပြီနော်အဲ့ဒါရပြီဆိုရင်ဒီမှာထည့်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာလောလောဆယ်ခုန stretch လုပ်ခဲ့လို့အခုလိုမျိုးဖြစ်နေတာ okay တော့ဒီကောင်က size လောလောဆယ်ကြီးနေတယ်အတွက်ကျွန်တော်သူ့ကိုတေးလိုက်မယ် okay ဆိုတော့ဒီလိုပုံစံလုပ်ခြင်းအပြင်ကျွန်တော် TV screen တွေကိုဒီမှာလာပြီးတော့ထည့်လို့ရမယ်ဟုတ်ပြီနော်ဒီမှာ emmisive color ဆိုရှိတယ်ပုံမှန် emmisive color ဒီအဖြူရောင်မဖြစ်နေဘူးသူကပုံမှန်တဲ့ default ရဲ့ color ကအနက်ရောင်နဲ့လာလေးရှိတယ်ဟုတ်ပြီနော်သူဒီ black color နဲ့လာလေးရှိအဲ့ဒီခါကျရင်ကိုယ့်ရဲ့ video ထည့်သားဆိုညားလည်းမမြင်ရတတ်ဘူးအဲ့လိုမျိုးကျရင်ဒီကောင်ကို emmisive ရဲ့ color ကိုတင်ပေးရလေးရှိတယ် white ဆိုရင်အရန် bright ဖြစ်သွားတယ်နောက်ကိုယ့်ရဲ့တချို့သော video မှာပါတဲ့ details တွေကိုသိမမြင်ရတတ်ဘူးအဲ့လိုမျိုးကျရင်ဒီ video ရဲ့ဒီ TV wall တွေ TV တွေမှာကျွန်တော်တို့ဒီ emmisive color ကို gray ပေါ့နော် light gray သို့မဟုတ် mid gray လောက်ကိုကျွန်တော်တို့ထားပေးရလေးရှိတယ်သူ့ရဲ့ contrast ကိုဒီမှာတွားကြည့်လိုက်ဟုတ်ပြီနော်ဒီလိုလုပ်ခြင်းအပြင်ကျွန်တော်တို့ဒီသူ့ကို TV screen တွေအတွက်ကောင်းကောင်းအသုံးချလို့ရပြီဟုတ်ပြီနော် alright ဒါဆိုရင်နောက်တစ်ခုသွားရအောင်နောက်တစ်ခုကဘာလဲဆိုတော့ဒီမှာ foliage နော် foliage ကအထူးသဖြင့်ဘာတွေအတွက်ပေးထားရလဲဆိုရင်ကျွန်တော်တို့ကဒီအပင်တွေပေါ့နော်အပင်တွေနောက်တစ်ခုဒီလို translucent ဖြစ်နေတဲ့ဟာတွေအတွက်ကျွန်တော်တို့ foliage ဆိုပြီးပေးထားလေးရှိတယ်ဆိုတော့ဒီကောင်ကိုကျွန်တော် select မှတ်လိုက်မယ် select မှတ်ပြီးတော့ဆိုရင်ဒီမှာသူ့ကိုသွားကြည့်လိုက်မယ်နော် foliage ဆိုပြီးပြောင်းလိုက်မယ် okay ဆိုတော့ဒီပြောင်းလိုက်ပြီဆိုတာ ਨੇ သူကအနေထားပြောင်းသွားပြီသူ့ကိုအလင်းလာထိတယ်ပြီးရင်သူဒီခုလိုပေါ့နှစ်ထပ်ထပ်နေတဲ့ဟာမျိုးတွေမှာဆိုရင်အရွက်နှစ်ခုဘက်ကိုနောက်ထပ်အကွယ်နေတဲ့အရက်ကိုလှမ်းမြင်ရတဲ့အခါမျိုးမှာဆိုရင်သူဒီအလင်းပေါက်သွားတဲ့ဟာမျိုးတွေရှိတယ်အဲ့ဒီခါမျိုးမှာဆိုရင်ကျွန်တော်တို့ကဒီ opacity intensity ကိုတွားပြီးတော့ adjust လုပ်ပေးခြင်းအပြင်သူ့ကိုတွားပြီးတော့ကစားပေးလို့ရမယ်ဟုတ်ပြီနော်အဲ့တော့အထူးသဖြင့်တော့သူဒီ5ကပေးထားတဲ့တိရွက်တွေပေါ့နော်ဒီအပင်တွေအဲ့ဒါမျိုးတွေမှာဆိုရင်သူက opacity ဒီ foliage material ကပ်ပေးထားပြီးသားလေးပါတတ်တယ်okay ဥပမာကြည့်ရအောင်နော်ဒီမှာဆိုရင် I လိုက်တယ် okay ဒီမှာဆိုရင် foliage တစ်ခါလေးပေးထားပြီးသားနောက်တစ်ခုသူ့မှာ opacity 1ထားတယ်အဲ့တော့ဒီခေါင်းကို opacity intensity ကိုကျွန်တော်တို့ short လေးကိုလိုချင်တဲ့အနေထားကိုရအောင် adjust လုပ်ကြည့်ပေါ့နော်အဲ့တော့ကိုမှတခြား opacity map ရှိတယ်ဆိုရင်လည်းသူ့ကိုသွားတုံးလို့ရတယ်နောက်ဆုံးတစ်ခုကဘာလဲဆိုတော့ဒီမှာ grass material အဲ့တော့ကျွန်တော်ဒီမှာ object ကိုနော် select မှတ်ထားတယ်သူ grass ပြောင်းလိုက်ပြီဆိုတော့သူဒီ generate လုပ်လိုက်မယ်အဲ့တော့စစချင်းလုံးကကျွန်တော်သူ့ကိုဘာမှ material မှလည်းကတ်မထားဘူး 3D လည်းမဆွဲခဲ့ဘူးသို့တော့သူ့ကိုဒီ grass material template select out ရေးပေးလိုက်တာနဲ့သူ့ကိုကျွန်တော်တို့ကဒီလိုအပင်နေနော် 3D အပင်နေပုံစံမျိုးဖြစ်အောင်ထိပါလုပ်လို့ရသွားတယ်တော်တော်လေး powerful ဖြစ်တယ်ပေါ့နော်ဒီဟာလေးကတော်တော်လေးကောင်းတယ်version အမြင့်နေမှာပိုပြီးတော့ enhance လုပ်ပေးထားလိုက်ပြီဒီထဲမှာကျွန်တော်ကြည့်ရအောင်နော် grass သူက type ကိုလောလောဆယ်ဘယ်နှမျိုးရေးလို့ရလဲဆိုရင်3မျိုးရေးလို့ရတယ်နော်ဒီမှာသူက default ပါလာတဲ့တစ်ခုရှိတယ်နောက်တစ်ခုနောက်ထပ်ဒီပုံစံမကြိုက်ရင်နောက်ထပ်ပုံစံကြိုက်သလားရွေးလို့ရတယ်နောက်ဆုံးနောက်ထပ်တစ်ခုပါသေးတယ်ဒါဒီဘယ်အမျိုးအစား
ဘယ်မြက်မျိုးစားကိုကြိုက်လဲဆိုတဲ့ပုံမူတည်ပြီးအဆင်ပြေသလိုရွေးလို့ရတယ်။ Okay အဲ့ဒါဆိုရင်သူ့ရဲ့အဓိက function တွေကိုတွားရအောင်။သူ့ရဲ့အဓိက function တွေမှာဒီမှာ height ရှိရပေါ့နော်။ height ကပါလဲဆိုတော့ဒီ grass ရဲ့ automatic ဒီ auto generate လုပ်လိုက်တဲ့ grass ရဲ့ height အဲ့တော့သူ့ကို short ပြီးမယ်ဆိုရင်ဒါရိုးရှင်းရှင်းလေးရဲ့ height ကိုနှိမ့်လိုက်ရင်ပူသွားမယ်။ height ကိုတင်ပေးလိုက်ရင်သူဒီရှည်လာလိမ့်မယ်။ဟုတ်ပြီနော်။အဲ့တော့ grass ပင်ရှည်လို့ချင်တာတူလို့ချင်တာဆိုတာ height နဲ့တွားပြီး control လုပ်မယ်။နောက်တစ်ခုက density ကိုကျွန်တော်ပြန် short လိုက်မယ်။ density ကကျတော့ဗာလဲဆိုတော့သူ့ကိုတိတ်သီးစားပေါ့နော်။သူ့ကိုဘလောက်ထူထူလိုချင်သလား။နော်ဒီမှာထူထူလိုချင်သလား။ဒါမှမဟုတ်ခက်ပါပဲလိုချင်သလား။ နော် density နည်းလေသူဒီခက်ကျဲဖြစ်လေဟုတ်ပြီနော်အော်ဒီမှာတစ်ခုတော့ရှိတယ်ဒီ grass material ကကျွန်တော်တို့ object အပြည့် 100% အလုံးမလုပ်ဘူးသူ့ဒီအနားလေးနဲ့နီးတဲ့နေရာလေးတွေမှာသူက fall off ပုံစံမျိုးနဲ့ခက်ပါလေးပဲပေါက်တော့တယ်ပေါ့နော်သူ့ရဲ့အဓိက main ဒီအလဲရဟာဖြစ်တယ်အဲ့ဒါလေးကိုတော့ check use site ဖို့လိုရမယ်ဟုတ်ပြီနော်ဆိုတော့ကိုကတကယ်မျက်ပင်ပေါက်မဲ့ကွင်းပြင်ကြီးလိုဟာမျိုးကြီးလောက်ထားမယ်နောက်တစ်ခု camera ဒီလို down အစွန်းတွေဒီ access တွေပြကြမလို့ဆိုရင်ဒီ grass material ဒီတော်တော်ကြီးကိုအဆင်ပြေတယ်ဟုတ်ပြီနော်နောက်တစ်ခု okay density ကစားလို့ရတယ်နောက်တစ်ခုဘာအတစ်ထည့်ပေးလိုက်လဲဆိုရင် trim ဆိုတာတွေထည့်ပေးလိုက်တယ်ဟောဒီမှာဒီဟာကို okay grass ကအလောက်ရှည်တာတော့မှန်တယ်ဒါပေမဲ့သူ့ကိုဘာလုပ်ရသေးလဲဖြတ်ထုတ်လို့ရသေးတယ်ဟုတ်ပြီနော်ဖြတ်ထုတ်လိုက်တယ်ဒါဆိုရင်ပင်ရှည်နေတဲ့ကောင်ကိုဖြတ်ထားတဲ့အနေအထားမျိုးမြင်နေရလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကိုကဘယ်လောက်ဖြတ်ချင်လဲဆိုတော့ပုံမူတည်ပြီးတော့လုပ်လို့ရတယ် original အတိုင်းလုပ်ချင်တယ်ဆိုရင်နော်0မှာထားလိုက်ပြီးရင် blend amount ကြည့်အောင်ကိုသုံးထားတဲ့ mapping အမျိုးအစားပုံမူတည်ပြီးတော့အဲ့ mapping နဲ့ blend in ဘယ်လောက်ဖြစ်မလဲဆိုတာကိုလုပ်တာအဲ့တော့ကျွန်တော်နောက်တစ်ခုရွေးကြည့်အောင်နော်နောက်တစ်ခု grass material တစ်ခုရွေးလိုက်မယ် okay ဆိုတော့ဒီမှာနောက်ထပ် mapping ပြောင်းကြည့်အောင်နော် okay ဒီမှာကျွန်တော်ပြောင်းလိုက်ပြီဆိုရင်သူဒီကျွန်တော်ရဲ့ mapping ရဲ့သူ့ရဲ့အပင်တကယ်ထွက်တဲ့ဟာကို blend in လုပ်ပေးလိမ့်မယ်ဟောအဲ့ blend in amount ဒီဘယ်လောက်လုပ်မလဲဆိုရင်ဒီမှာ0ဆိုရင်လုံးဝ blend မလုပ်တော့ဘူး0မဟုတ်ဘဲနဲ့တကယ်လို့1ထားမယ်ဆိုရင်တော့သူကသူ့ရဲ့ original ပါလာတဲ့ grass ကို number 1မနော်အမြင့်ဆုံးဟိုဖြစ်မယ်အဲ့တော့ blend value 5လောက်ဆိုရင် 0.5 လောက်ဆိုရင်သူဒီကျွန်တော်ထည့်ထားတဲ့ map ရဲ့ဒီသူ့ရဲ့တကယ် 3D grass နဲ့တဝက်စီ blend လုပ်လိုက်မယ်နော်ရောလိုက်မယ်ဆိုတော့ okay ဆိုတော့အဲ့ပုံစံမျိုးလုပ်တယ်အဲ့တော့ normal သူကဒီ grass ရဲ့ပါလာတဲ့ ground ကို bambi ဖြစ်ချင်လားမဖြစ်ချင်လားလုပ်တာအပင်တွေပေါက်နေပြီးသားဖြစ်တဲ့သူ့အများကြီးမမြင်ရတော့ဒီကောင်ကတိတ် normal အရင်ပြဿနာမရှိဘူးဟုတ်ပြီနော်အဲ့တော့ specular တို့ roughness တို့ကလည်းထို့အတူပဲကိုအဆင်ပြေသလိုကစားလို့ရတယ်ဟုတ်ပြီနော်ဆိုတော့ဒါဆိုရင်ကျွန်တော်ဒီမှာပါလာတဲ့မြတ် template တွေနော် material template တွေဒီလောက်ဆိုရင်စုံသွားပြီအဲ့ဒါကိုကနောက်ပိုင်းမှာတဖြည်းဖြည်းလုပ်ရင်းနဲ့ဘယ် template ကိုဘယ်လိုနေရာတွေမှာတွားပြီးတော့မြန်ဆန်နဲ့အဆက်တင်နေပြင်ပြီးသုံးမလဲဆိုတဲ့အကြောင်းလေးတွေလုပ်ရင်းနဲ့တဖြည်းဖြည်းပို့တည်လာလိမ့်မယ်ဟုတ်ပြီနော် okay ဆိုတော့ဒီလောက်ဆိုရင်ဒီ material အကြောင်းတွေလုံးဝပြည့်စုံတဲ့လောက်ရှိသွားပြီကိုယ့်ရဲ့ output ကောင်းမှုမကောင်းမှုကတော့ကိုယ့်ရဲ့ဒီစမ်းသပ်ထားတဲ့အဟာရဲ့အမြင်ရဲ့ပုံမူတည်လိမ့်မယ် okay ဆိုရင်နောက်တစ်ပိုင်းမှာကျွန်တော်တို့ environment အကြောင်းကိုပြောမယ်ဟုတ်ပြီနော်ဆိုတော့ဒီနေ့တော့ဒီ material အကြောင်းလေးလုံးဝပြီးဆုံးသွားပြီနောက်တစ်ပိုင်းမှာ environment မှာ lighting တွေအကြောင်းပါမယ်နော် skylight တွေ weather တွေအကြောင်းစပြောအောင်ဆိုတော့နောက်တစ်ပိုင်းမှာပဲတွေ့မယ်တတာ